ရာတို့သုံးခုပြီးသွားတာဝါရသုံးမျိုးတော့တဒါလမနဝါရပြီးတော့ရှာတို့ဇာဝနဝါရအခုဟာကတော့ဝုတ်သောဝါရကဲဆမင်နာတရားကိုအောက်ကရှင်းချက်ကလေးတော့ကြည့်လိုက်ပရိတ္တာယုံဒီအာနေတဲ့အတွေ့တဲ့သကုပ္ပတာဒါနေပြန်၍ဥပပြီးနောက်အတီတဘဝင်လေးချက်မှကိုးချက်အထိကျော်လွန်သည့်အခါမှအာယုံထင်လာ၏အာယုံထင်လာသည့်အခါမှဝင်းနှကြိမ်လှုပ်၍ပြရသဖြင့်ဇောကုန်းကြိမ်စောရန်အာယုန်နှင့်သက္ခုပတာရတို့တက်တံမရှိကြတော့ချေသာမအခြေ၌ဇောတို့သည်ခုနှစ်ကြိမ်စောရမဖြစ်နိုင်ကြသဖြင့်ဇောအစဝုတ်သောကသုံးကြိမ်ဖြစ်ပြီးလျင်အဝင်စိတ်များဖြစ်ပေါ်အရ၏ဝုတ်သောသုံးကြိမ်မဖြစ်လောက်သည့်အခါနှစ်ကြိမ်ဖြစ်၏ထိုးထက်လျော့၍ကဇောကိစ္စမဆောင်ရွက်နိုင်ချေပရိတ္တာယုံဝီတိ6ပါးတို့သည်ဝုတ်သောနှင့်အဆုံးသတ်ကြသောကြောင့်ဝုတ်သောဝါရများဖြစ်ကြ၏ဤဝီတိများ၌ဇောမပါသည့်အတွေ့အာယုံဤအဆိုးအကောင်အရသာကိုခံစားမှုမရှိအာယုံကိုသိလိုက်သလိုထင်ရကမျှတာရှိ၏ပတာရယုတ်အာနေသောမွေးစခလီငယ်များ၌ဖြစ်သောဝီထိများသည့်ဤဝီထိမျိုးဖြစ်ကြ၏မွေးစခလီငယ်သည်နောက်မှတပတ်နှစ်ပတ်သုံးပတ်တလအရွယ်လောက်ထိစသည်ဖြင့်အဲ့ဒီခလီငယ်တွေရဲ့စက္ခုပတာရသည်နော်ဒီတောတပတာဒါဒီအာနေတယ်တဲ့အာနေတဲ့အတွက်အာယုံကအာကြီးပါတော့လေပဲအာယုံထင်ပုံကမထင်ရှားဘူးတဲ့မထင်ရှားတဲ့အတွက်အခုလိုပရိတ္တာယုံဝီထိတွေပဲဖြစ်တယ်နော်ဒီကလေးငယ်ကအာယုံကိုတည်တည်ကြာကြာမသိဘူးမသိတဲ့အတွက်အမေအဖေရဲ့လို့သူမမှတ်မိဘူးပေါ့ဒီကလေးငယ်ငယ်တည်းကအမေလားအဖေလားသူမသိဘူးလက်ကိုဆရာတို့ကမ်းပေးနေသူကလိုက်ဖမ်းတယ်ဖမ်းလို့မမိဘူးเนาะသူကကောင်းကောင်းမမြင်ရပဲကိုပြီးတော့ဆရာတို့ကเนาะလူတယောက်ကဟိုးဝီးကြီးကမြင်ရတာဟာငါတငယ်ချင်းမောင်ဖားလားမသိဘူးအဲ့လိုကောင်းကောင်းကိုမမြင်ရတဲ့အချိန်ဒီပရိတ္တာယုံဝီထိဖြစ်မှာပဲဟောမှာဆရာတို့ကဝတ္ထုဖတ်နေတယ်ဟာစိတ်ဝင်စားနေတဲ့အချိန်မှာအမေခေါ်တယ်ဗျာအမေခေါ်လိုက်တာကကောင်းကောင်းမကြားဘူးဟာငါကအမေခေါ်နေလားမသိဘူးဆိုတော့အဲ့လိုဖြစ်တဲ့အခါအဲ့ဒါပရိတ္တာယုံဝီထိဖြစ်တာပါပဲ။ကဲနောက်တစ်ခုကတော့အတိပရိတ္တာယုံအလွန်အားနည်းတဲ့အာယုံ။ကဲအလွန်အားနည်းတဲ့အာယုံဆိုတော့ဂုံးကဆရာတို့အတီတပွင့်၉လုံးနဲ့ရထားတယ်။သူကအဲ့ဒီထက်အားနည်းသွားတော့အတီတပွင့်နောက်တစ်လုံးထပ်တိုးရတာပေါ့ဗျာ။ဒါကြောင့်အတီတပွင့်၁၀လုံးဆရာတို့ဒီမှာရေးတယ်။နော်အဲ့ဒီ၁၀လုံးကြာပြီးမှအာယုံထင်တယ်ထင်တဲ့အခါမှာလည်းပဲဘဝင်နှကြိမ်လှုပ်တယ်တဲ့နနဆိုတော့ဘဝင်ကဆလနာဘဝင်ကဆလနာနှကြိမ်လှုပ်တယ်လှုပ်ယုံပဲလှုပ်တယ်မပြတ်ဘူးတဲ့ဗျာเนาะမပြတ်ဘူးဆိုတော့ဘဝင်စိတ်မပြတ်ဘူးဆိုတော့ဝီထိစိတ်မဖြစ်တော့ဘူးတဲ့ဝီထိစိတ်မဖြစ်တော့ဘူးဆိုတော့ဘဝင်စိတ်ပဲဆက်ဖြစ်သွားတယ်အဲ့တော့ဆရာတို့ကအာယုံရဲ့တက်တန်းเนาะစိတ်တစ်ခဏ၅ချက်ကြာတော့ဘဝင်ငါးလုံးထည့်ပြလိုက်တာပေါ့ဗျာပြီးတော့နောက်ဝီထိတွေဆက်ရေးတော့ရှေးကတီတလုံးတိုးနောက်ကဘဝင်တလုံးလျှော့သွားတော့6ခုမြောက်မှာတော့ရှားတို့နတ်နာနဲ့သွားဆုံးတော့နောက်ထပ်မဆို့မလျှော့နဲ့တော့เนาะနတ်နာလောက်ပဲထားတော့အဲ့တော့ဒီမှာလေရှားတို့6ဝီထိရေးလို့ရတယ်ရှားတို့လက်ရဘက်ကเนาะရှားတို့မှတ်ချက်လောက်ပဲဖတ်လိုက်ပါအတိပရိတ္တာယုံဒီအလွန်တရာအာနေသည့်အတွေ့ဝီထိစိတ်ကိုမဖြစ်စေနိုင်ပါဝင်စိတ်နှကြိမ်လှုပ်ယုံမျှတာတတ်နိုင်ထို့ကြောင့်အာယုံကိုလုံးဝမမြင်သည့်ပါဝီထိမှစိတ်မှရုပ်လျော့သောကြောင့်မောဂဝါရလို့ခေါ်ပါတယ်တဲ့ဝီထိစိတ်လုံးဝမဖြစ်ပါဘူးဒါကြောင့်အာယုံလုံးဝမသိပါဘူးအဲ့ဒါလိုဝီထိစိတ်မပါဘဲနဲ့ရုပ်လျော့နေတဲ့အတွက်ကြောင့်မောဂဝါရလို့ဆရာတို့ခေါ်တယ်။ကဲအခုဆရာတို့ပြောသွားတာနော်ဒါမျက်စိမှာအာယုံထင်ပုံ၄မျိုးအတွက်ပြောသွားတာဝီထိအလုံးပဲနှစ်ခုရလိုက်တယ်။အလုံးပဲနှစ်ခုရလိုက်တယ်ဝီထိပေါ့။ဟုတ်ရဲ့လား။
Samyana tiya ngama saru sayang kau bita bare. No tiya ngali di chachi. Sagu dwara witi alung sangagu shi bare. Sagu dwara mati ati mahanda yung tindi akha. Tadda lamana wara ta witi. Era agu saru taungare zaya witi be. No tadara yung ne sounde dwe tugu. Tadda lamana wara witi lu ko bare. Biro namanhi mahanda yung tin la deka zamna wara na witi. Tung prita yung tin deka wotho wara doma wotapana wara. Tuduwe wotho wara doma wotapana wara cha witi. Namali ati prita yung tin deka moga wara cha witi. Sura alung pao no sanga witi maya hula. Ke yare suin saru. No, sozoga samena tia satyasi piantwalai. Eri tia satyaka dudya gaunzen siaru salai me. Saku dwara ma viti sangava pian naindalu re toda dwara, ghana dwara, zainwa dwara, kaya dwara du male viti sangava zi pian naindare. Tojao nga dwara dwa viti baon konasene nga ba piapare. No, toda dwara witi sa di dwe witi pung yi yin ne. Ma saku winyan sa asa, toda winyan tolu yi. So yu ma le rupa yung niyama tada yung lu so. Saku padara niyama toda padara lu so. Chantung dwara le di taimbe. So akunga syaru so bi babi. Ero syaru kusuyin di nga dwara ma. Pietware no witi baung konsene ngam yu pipung liro. Shinbibi no, Dababawi no, ke ero, teya ti chwe re uba ma li nene piyo biyasi. Teya ti chwe re uba ma ga hori ati mahanta yungo, teya ti chwe re uba ma ne tuan naim piya re piya. Ero, amyuta teya, mane aso ji inga ni tuwa piro, kayi awe ji dekhu go tuwa che jen shao tuwa ba re. Ero, no, siaru, mana chau naya ni, sena naya ti soro, chau naya shau bibi soro, toro peman nebi. Ni gale pu nebi, ni monte nebi. No, ero, yiri, asadau gale kumbi soro, sale sa yilenga. Eri chima, dua, tiya benda ben, tuiro, yik kaung no, ti, apin yik ma, wen nare. Wenalaido, dabaundagu achein soro, li yu atatung dung mobya, dabaundagu. Le yu ta tung tung soro, kayi ka pin ma no ngai la le. Ngai la le ka te ya pin ye amit po ma me gaung tin mi no mi lai da ba phit twa. Ai pyo twa le. Ero ta baung na gu ma te ya ti de mhe ba le. Ero ai te ya pin ma le te ya ti mhe a chu shi de. Ero kwa le yu ka khwe lai do te ya ti ta mhe no te ya ti mhe ri ka. Ero ho yein mi ro da kwa na chain yein mi ro pyat taw paw bya. Pyat do te ya ti ta long chui cha ba le. Cui jaro di miuda ye, no gong ye anama be, jadi a cui jaro, bu sore atanga cece ji majalai gula. Jalai do di lula, lula nula rabo ya, gonga mi aipio ni ane nula. Ke gonga ga di lula aipio ni ne cima bahasa pedo. Pohon sei di jiwa pedo lo tiba. Ero tia di cui jalai da bu atanga ro. Ayunga, no, miasima, segu dwara ma labiro, taitane twa ture. Ta, ubama, nainau. No, taitane ture, bu atanyao duwa pietuare. No duare. No duare kaja ro duwa gongli du taung la rabo bia. Gongli lu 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 ne taung la biro. Miasi pui biro, chi rabo. No, gonga atan bhatan le sura twa chi ma. Ero, dinya ayunga la taita gonga tu bu sura. Tua labiro nu, no, tua labiro nu re. Biro, no, di sita kena techeja ro ayung atin labi soro. Tulewe nu laro gaung atong labi. Tong laro gonga gaung an, no, slow tua de lube di ma buwen sik kale na jain lute. Slow biro buwen sik asin ma piabula. Ero tua eye, eche mudu ne, no, nu labiro. Gaung un mo lai biro misi pui labo ya. Era buen sik asin piat wara ne, misi pui chi lai da ne didube. Bile ka gunga ha gunga atan bhatan le lai chi da. No, era lai sung zan da ga, syaro pinsa dwara wizan.
နော်ဒီအာယုံကဘာအာယုံလဲလို့စုံစမ်းဆင်ခြင်တာနဲ့သွားတူတယ်တော့ပင်စတော်တာဝိဇံဖြစ်တာနဲ့တူတယ်သူအဲ့ကြည့်လိုက်တော့ကတက်တိမဲ့မြင်ပြီတက်တိမဲ့သူမြင်ခြင်းသည်စကုဝိညာဉ်ကအာယုံမြင်တာနဲ့တူသွားပြီကဲတက်တိမြင်တော့ဘာလုပ်တော့မြတ်လှမ်းကောက်လိုက်တယ်အဲ့ဒီလှမ်းကောက်လိုက်တာသံပရိဆိုင်အာယုံလက်ခံလိုက်တာနဲ့တူတယ်ကဲတက်တိကောက်ပြီးဘာလုပ်မလဲမစားသေးဘူးနော်အဲ့တော့တတိယအနည်းဆုံးတော့ကွာလှဲ့ကြည့်ရသေးတယ်လေကောင်းမကောင်းပိုးများရှိသလားပိုးပေါက်များရှိသလားအဲ့တော့ကောင်းမကောင်းစုံစမ်းရတယ်ဒါဟုတ်ဒီပါတန်တီရနာအာယုံကောင်းမကောင်းကွာစုံစမ်းတာနဲ့တူတယ်အဲ့တော့လှဲ့ကြည့်လိုက်တော့ဟာပိုးလည်းမရှိဘူးကောင်းတယ်ဒါနော်မှဲ့လည်းမှဲ့တယ်စားလို့ရတယ်ကောင်းတယ်လို့မဆုံးဖြတ်ဘူးလားအေးအဲ့ဒါဝုတ်ထောဒါအာယုံကောင်းတယ်လို့ဆုံးဖြတ်တာနဲ့တူတူပဲကဲတတိယကနော်မှဲ့တယ်စားလို့ရတယ်လို့ကွာဆုံးဖြတ်ပြီးရင်စားလဲစားနေတော့ဘာလုပ်ပြီလဲအာရပါရစားတာဗျာနော်အာရပါရကြိုက်စားလိုက်တာခုနှလုံးကြိုက်လိုက်တော့တတိတလုံးကုန်ပြီအဲ့ဒါဇောခုနှစ်ကြိမ်အာယုံရတာခံစားတာ ਨੇ တူတယ်ကဲဆရာတို့နော်ခုနှလုံးကြိုက်တော့တတိကုန်သွားတော့တက်စီဘာလုပ်မလဲပြစ်လိုက်ပြီဗောတက်စီကတော့ဒါပေမဲ့သွားကြရှာကြမှာတက်တိအချူပအချူရည်တွေမကတ်နေဘူးလားအဲ့ဒါဘာလို့ရတော့ရှာတို့ရှာနဲ့လှိမ့်တယ်နော်ရှာနဲ့လှိမ့်ပြီးတော့တတွေးနဲ့တကွာမမျိုးချဘူးလားအေးအဲ့ဒါတရားယုံနှစ်ကြိမ်တဲ့အဲ့ဒါဇောနောက်လိုက်ပြီးတော့အာယုံဆက်ခံစားတာနဲ့တူတယ်တဲ့ကဲအဲ့တော့နော်ဒီအချူပတွေပါအားလုံးမျိုးချလိုက်တော့စားတဲ့ကိစ္စပြီးပြီပြီးလိုက်တော့ကွန်ကအိတ်ချင်မူတူကအိတ်လေးမမပြေသေးတော့ဘာလုပ်လိုက်လဲကောင်းပြန်ချလိုက်တော့ပြအိပ်ပျော်သွားတယ်အဲ့ဒါပုံဝင်စိတ်ဆက်ဖြစ်တာ ਨੇ တူတယ်တဲ့ကဲဆရာတို့နည်းနည်းစီစစ်ပေးပြီးတော့ဗျာဆရာတို့ရကြအောင်ဗျာနော်ကဲအောက်ကပင်စဒွာရဝီတိစိတ်54ပါဖြစ်ပုံလေးပေးထားပါတယ်ကဲဆရာတို့နည်းနည်းဖတ်ပင်စဒွာရမှာထိုက်သည့်အားလျော်စွာဖြစ်ကြတဲ့ဝီတိစိတ်တွေကိုအမျိုးအစားအဖြစ်ရေတွက်လျင်ပင်စဒွာရဝိဇံပင်စဝိညာဉ်တံပရိဆိုင်တန္တိရဏဝုတ်ထောဇောဒရာယုံဟူ၍ခုနှမျိုးရှိအဲ့ဒါဒီဝီထိကိုဆရာတို့ယူတာပဲဒါအရှိဆုံးဝီထိဆိုဝီထိစိတ်အများဆုံးပါတယ်ဒီဝီထိမှာဝီထိစိတ်ဘယ်နှမျိုးပါတယ်လဲဆိုရင်ဆရာတို့ဒီကပဲရည်တွက်မနော်ဒီတီနာဒတွေကပဝင်စိတ်တွေသူတို့ကိုသွားထည့်မရည်နဲ့တော့ပင်စဒွာရဝိဇံဒီမှာတော့စကုဝိညာဉ်ပေါ့ဗျာသောတာ द्वार ဆိုရင်ဘာဖြစ်သွားမလဲသောတာဝိညာဉ်ဃာဏ द्वार ဆိုရင်ဃာဏဝိညာဉ်အဲ့တော့ငါး द्वार အတွက်ဆိုတော့သူကပင်စဝိညာဉ်လို့သူကသုံးလိုက်တယ်အဲ့တော့ပင်စဝိညာဉ်တမရိဆိုင်တဏိနာဝုထောဇောဒရာယုအဲ့ဒါခုနှစ်မျိုးပဲ1 2 3 4 5 6 9 9 မျိုးအရေးအတွက်အဖြစ်ဘယ်နှလုံးအဲ့တော့ဒီကနေစရည်တယ်နော်1 2 3 4 5 6 9 10 11 12 13 14 လုံးအဲ့ဒါနောက်တစ်ပိုက်စိတ်တုပ္ပအရေအတွက်စိတ်အလုံးရေအားဖြင့်ရေအတွက်မယ်ဆိုရင်အတိမဟန္တာယုံဝီထိမှာပင်စဒွာရဝိဇံက1ပင်စဝိညာဉ်1သံပရိဆိုင်1တဏိရဏ1ဝုတ်ထော1ဇောကနေတရာယုံ2ဟူ၍14လုံးပြီးတော့ပါဝင်နိုင်တဲ့ဝီထိစိတ်အလုံးကိုရေအတွက်မယ်ဆိုရင်ပင်စဒွာရဝိဇံကတော့1ပဲဟောဆရာတို့ကစကုဝိညာဉ်ကဘယ်လောက်ရှိတော့နေတော့ဖြစ်နိုင်တဲ့မြည်ရေတွက်ရင်အဲ့တော့ဒီကြိမ်မှာတော့ပင်စဝိညာစီမြင်သိစိတ်ကတစ်ချက်ပဲဖြစ်တယ်ဒါပေမဲ့အာယုံမကောင်းရင်အကုသလဝိပယ်စကုဝိညာဖြစ်တယ်အာယုံကောင်းရင်ဘာဖြစ်မလဲကုသလဝိပယ်စကုဝိညာဖြစ်တယ်အဲ့တော့ဖြစ်နိုင်တဲ့မြည်အကုန်ရေတွက်ဆိုရင်စကုဝိညာနှစ်ခုမရဘူးလားဒီအတိုင်းပဲသောတာ द्वार ဝီထိအတွက်ဆိုရင်သောတာဝိညာနှစ်ခုရမှာကာဏ द्वार ဝိထိဆိုရင်လည်းပဲကာဏဝိညာဉ်နဲ့ဇိမ်ဝဝိညာဉ်နဲ့ကာယဝိညာဉ်နဲ့ငါး द्वार အတွက်ပြောရင်10ခုမရဘူးလားအဲ့ဒါဒွေပင်စဝိညာဉ်30ပြီးတော့တံပရိဆိုင်ရမယ်နှစ်ခုရှိတော့သူလည်းနှစ်ခုပဲတန်ဒီနာကြတော့3ခုရှိတယ်ဝုထောခောမနော द्वार ဝိဇံကတော့1ပဲကာမဇောကတော့29တရားယုံကအဲ့တော့17ရှိပေမဲ့တန်ဒီနာ3ခုရေတွက်ပြီးဖြစ်တော့မာဝိပဿနာ၈ပါးပဲရည်တွေ့ရတယ်တရားယုံ၈ပေါင်းလိုက်တော့အဲ့ဒါကာမစိတ်54ပါးရတာပဲဗျာကဲအဲ့ဒါမနေ့ကဆရာတို့
နော်ဆရာတို့ကွန်းကဟိုကိစ္စတင်္ဃလေးတစ်ချက်ပြန်ပြီးတော့လုတ်ပြန်တော့ပေါ့လေနော်ကိစ္စတင်္ဃမှာလာဆရာတို့အော်မဟုတ်သေးဘူးအဲ့ဒီအောက်ကဒီဒီဒီဒါလေးတစ်ချက်အဲ့တော့ဒါဒါဒါလေးနော်မှာဆရာတို့စက္ခုဒွါရမှာနော်ဒါဖြစ်သွားတဲ့စက္ခုဒွါရမှာအာယုံထင်းရင်ဖြစ်သွားတဲ့စိတ်တွေမနည်းကရှာလို့ရေတွက်သွားတာအဲဒီရေတွက်သွားတဲ့စိတ်ကအခုဝီထိမှပြောတာ ਨੇ တူတူပဲပင်စသွားတော်ဝိဇံစကုဝိညာဉ်တမရိဆိုင်တိုင်းနာဝုထောဇောတရာယုံတူတူပဲအဲ့တော့ဒီမှာရေတွက်မနည်းကရှာလို့ဒီမှာပြီးထားပြီးပြီပင်စသွားတော်ဝိဇံကတော့တက်နော်ဒီစကုဝိညာဉ်ကနှစ်အဲ့တော့ရှာတို့ကဒွါရတစ်ခုပဲရေတွက်ရင်ဒါလေးမရေတွက်ဘူးပေါ့တမရိဆိုင်နဲ့တန်ဒီနာသုံးဝုတ်တော်တကမဇော29တရားယုံ8ဆိုတော့46မရဘူးလားတွာရတခုဆိုရင်46ငါးတွာရအလုံးအတွက်ဆိုရင်ဘယ်လောက်ဖြစ်သွားမလဲငါးတွာရအတွက်ဆိုရင်သောတာဝိညာဉ်နဲ့ကာဏဝိညာဉ်နဲ့ဇိမ်ဝဝိညာဉ်နဲ့ကာယဝိညာဉ်နဲ့8ပါးထပ်ပေါင်းပါဗျာ54အဲ့ဒါကာမစိတ်54ပါးပဲနော်ဒါရောက်ရှားလို့ဒီငါးတွာရမှာအာယုံတွေထင်းနေတဲ့အခါနော်ဝီထိတွေဖြစ်သွားတာဘာစိတ်တွေပါနေတယ်လဲကာမစိတ်54ပါးပဲ။ဒါကြောင့်ဒီကာမစိတ်54ပါးဒီဆရာတို့မှအဖြစ်များတယ်လို့တလူပြောပါတယ်။ကဲနောက်တစ်ပိုက်လေးနည်းနည်းဖတ်ကြည့်ပါဦး။နော်ပါဝင်နိုင်တဲ့စိတ်54ပါးပြောပြသွားပြီ။ပြီးတော့ခေါင်းစဉ်ကဝီထိစိတ်တို့ရဲ့အာယုံနဲ့မိယာဝတ္ထုတို့ဒီမှာစီစစ်ခိုင်းတယ်။ပင်စဒွါရဝီထိစိတ်တို့သည်ပထမအတ္တိတဘဝင်နဲ့ဥပပြိုင်သောပစ္စုပန်ပင်စာယုံကိုအာယုံပြုကြ၏ပင်စဝိညာဉ်စိတ်တို့သည်ပင်စဝတ္ထုကိုအတိအမိကြ၏ဆိုလိုသည်မှာစကုဝိညာဉ်စိတ်သည်ပစ္စုပန်ရူပယုံကိုအာယုံပြုပြီးစကုဝတ္ထုကိုမိဤစသည်ဖြစ်သည်ပါပင်စဝိညာဉ်တစ်ဆယ်မှအပကျွင်းသည့်ပင်စဒွါရဝီထိစိတ်54ပါးတို့သည်ဟတ္တယဝတ္ထုကိုမိကြတယ်အဲ့တော့မဏိကဆရာတို့ဒါပြောခဲ့ပြီပါပြီเนาะအခုစိတ်54ပါးဆရာတို့ပြောသွားတဲ့ထက်စကုဝိညာဉ်ဒီဘာဝတ္ထုမိတော့စကုဝတ္ထုမမိဘူးလားစကုဝတ္ထုဆိုတာစကုပတာရကိုပြောတာသောတာဝိညာဉ်သောတာဝတ္ထုကာဏဝိညာဉ်ကာဏဝတ္ထုဇိမ်ဝဝိညာဉ်ကာယဝိညာဉ်เอ้ดีวัตถุ5บาหมีบิจานเนี่ยวิธิสิทธิ์44บา10บาปี้ตัวတော့จานเนี่ย44บาดิบาวัตถุหมีเลยหาตยาวัตถุอย่าไปหมีเลยแกตรุหมีได้วัตถุပြောบิอยู่ได้อายุบาอายุเลยอกุส่วนดิกุงวิธิสิทธิ์เปลี่ยนเจซุปุไปบาเออดิสกุตวาระวิธิมาผิดตัวได้เนาะดิสิทธิ์อาลุงวิธิสิทธิ์อาลุงดิบาอายุอยู่ดุဒီမှာမျက်စိမှာလာဥပပီတော့ထင်တဲ့အာယုံကိုအာယုံမယူဘူးလားဗျဒီမှာအာယုံချုပ်တယ်အဲ့တော့ဒီကြားအတွင်းမှာအာယုံကထင်းနေတယ်မျက်စိမှာเนาะအဲ့ဒါကိုပစ္စုပန်ရူပယုံခေါ်တယ်ဗျာเนาะပစ္စုပန်ရူပယုံလို့ဆရာတို့ပြောနေတယ်ဆရာတို့ကထင်းနေတာကဟာအခုကိုဆရာကိုကြည့်နေဟာငါเนาะဆရာဒေါက်တာမင်းတေမုံမြင်နေမြင်နေအဲ့ဒါပစ္စုပန်တဲ့တဲ့မြင်တယ်လို့သူကယူဆနေတာမဟုတ်ဘူးမဟုတ်ဘူးတကယ်ပစ္စုပန်တည့်တည့်မြင်နေဝိပဿနာရှုတဲ့အခါဒီလိုမြင်ရမှာနော်ဒီလိုမြင်ဖို့ဆိုတဲ့ဟာဆရာတို့စကုပ္ပတာရကိုမြင်အောင်ကြည့်ထားရတယ်ဗျာအဲ့တော့ဒါတော့တမာတိလိုတယ်ဆိုတာတမာတိမရှိရင်ဒီပတာရရုပ်ပဲကြည့်လို့မြင်မှာမဟုတ်ဆရာတို့တမာတိမှဒီစကုပ္ပတာရမြင်နေမြင်ပြီးရူပါယုံလာတိုက်တာကိုအာယုံယူလို့ရတယ်နော်အာယုံယူလိုက်ပြီးရင်အဲ့ဒါဘဝင်အဲ့ဒီဝီတိစိတ်တွေဒီလိုဖြစ်သွားတာမြင်အောင်ကြည့်လို့ရတယ်ရှာတို့ဖောက်တော့ရမှာမြင်အောင်ကြည့်တယ်ဗျာเนาะအဲ့ဒါလို့ကြည့်နိုင်မှဒီစကုပ္ပတာရမြင်နေတယ်အာယုံလာတိုက်ဟောအာယုံထင်ပြီးဒီဝီတိစိတ်တွေဖြစ်သွားတာအဲ့ဒါလို့မြင်မှပစ္စုပန်တဲ့တဲ့မြင်တယ်လို့ပြောနိုင်တာဗျာเนาะဒါကြောင့်ရှာတို့ကเนาะဒီလိုပစ္စုပန်တဲ့တဲ့မြင်ဖို့ဆိုတဲ့ဟာကတော်တော်မလွယ်တာကဲရှာတို့အဲ့ဒါအဲ့ဒီ ठी ကတော့ပြောပြီးတော့နောက်မှအောက်ကတပိုက်ကပိုအနုစိတ်လိုက်တယ်ဗျာပင်စဝိညာဉ်စိတ်တို့သည်အာယုန်နှင့်ပြန်၍ဥပပိအာယုန်နှင့်ပြန်၍ချုပ်ငိမ့်မြိပတာဒယုတ်ဝတ္ထုကိုရွေးချယ်၍မိကြ၏ဤပတာဒယုတ်ဝတ္ထုတို့ကိုမစ္စည်းမာယုကဝတ္ထုများဟုခေါ်၏
missing no missima sura ga ale ala lo adipe ya ba de ero di ma ayu sura ga tatta ero missima yu no missima yuka sura ale ala tatta shi de wathu lo ke sya lo nen ne set man no ero aku sya lo atamman a phit pyo lai da so so ga di yare di time me sakhu vinyan sait ga sakhu vattu mi me ku a taman le pyo lai da ko aro aku tu pyo da ga di sakhu vattu so sakhu patara pyo da sakhu patara ga a mya yi shi de ku a sia pyo de time tu a ti ti ja ja pyo san ma be sakhu vattu ko mi ma le de lu tu a mi da mi de kha ja do no ku a sakhu patara ne rupa yong pyai mi do u ma pat pu la pyai u pat do ai di rupa yong tai de สกุปตาดะมาเบเมนนี้ใส่สิระไตติผิดတော့ဒီเมนนี้ใส่สิระไตติအဲဒီလာတိုက်ခံရတဲ့ပတာရယုတ်ကိုပဲသူမိမှာပေါ့ဗျာဒါကြောင့်ဒီပတာရယုတ်ဒီအာယုန်နဲ့တူတူဥပတ်တဲ့အတွက်အာယုန်နဲ့တတန်တူတယ်ဒါကြောင့်သူ့ကိုမစ္စိမာယုကဝတ္ထုလို့ခေါ်တာเนาะအဲဒီဝတ္ထုကိုပဲမိတယ်ကြံတဲ့ပတာရယုတ်မမိဘူးအဲ့တော့ပတာရယုတ်တရားเนาะဆရာတို့ဒီမှာပြတာတဲ့အတိုင်းဒီကမ္မဇယုတ်တရား ခဏမစေစိတ်ဥပတ်တုံးမှလည်းသူကဖြစ်တာပဲစိတ်ထီအခိုက်မှလည်းဖြစ်တာပဲဘင်ခိုက်မှလည်းဖြစ်တာပဲအဲ့တော့ခဏငယ်တိုင်းခဏငယ်တိုင်းနောက်ထနော်ဒီပသာရယုတ်တွေဥပတ်နေမှာအဲ့တော့ဆရာတို့နည်းနည်းတည်းမှာဆက်တယ်နော်အာယုံအဒီကောင်ကမစ္စိမာယုကဝတ္ထုများဟုခေါ်၏ပြီးတော့အာယုံထက်စောရွေဥပတ်ကြပြီးအာယုံမချုပ်မီစောရွေချုပ်ကြသည့်ဝတ္ထုတို့ကို မန္တယုကပတာဒမြာဟုခေါ်၏မန္တဆိုတာတူတယ်ကိုကမစ္စိမကအလေလအဲ့တော့မန္တကတူတယ်ဆိုတာတက်တန်းတူတယ်ပေါ့ဗျာမန္တယုကဆိုတာတက်တန်းတူတယ်ဘာဖြစ်လို့တက်တန်းတူတယ်ခေါ်တာလဲကိုကနော်ဒီအာယုံမဥပ္ပမီကြိုပြီးတော့ဥပ္ပထားတဲ့ပတာဒရုပ်တွေဟာကြိုဖြစ်တာတော့တို့ကကြိုပြီးတော့တက်တန်းစီတော့ကြိုချုပ်မှာပေါ့ဗျာ အဲ့တော့အာယုံကနောက်မှဥပတ်တယ်ဆိုတော့အာယုံမဥပမချုပ်ကြီးတို့ကချုပ်သွားပြီဒါကြောင့်အာယုံထက်တက်တန်းတူတယ်လို့မယူဆရဘူးလားဒါကြောင့်တို့မန္တာယုကဝတ္ထုလို့ခေါ်တယ်ဒီဝတ္ထုတွေမမီဘူးကဲနောက်တစ်ချက်ဆရာတို့ဟုတ်ပြီအာယုံထက်နောက်ကြွေဥပတ်ခဲ့ကြသဖြင့်အာယုံချုပ်တော်လဲမချုပ်ငြိမ်းကြသေးသည့်ဝတ္ထုယုတ်တို့ကို အမန္တယုကဝတ္ထုညာဟုခေါ်၏မန္တယုကကတက်တန်းတူတယ်အမန္တယုကကတက်တန်းမတူဘူးဆိုတော့တက်တန်းရှိတာပေါ့အဲ့တော့နော်ခေါင်းကရှားတို့ဒီစကုပ္ပတာရဥပပီးမှအာယုံဥပပီးမှနော်နောက်ထပ်ဥပတ်တဲ့ဒီစကုပ္ပတာရဒီဟာနောက်မှဥပတ်တယ်ဆိုတော့အာယုံဥပပီးမှတို့ဥပတ်တယ်ဆိုတော့အာယုံချုပ်တဲ့ချိန်တို့ချုပ်တော့မလားမချုပ်သေးဘူး မချုပ်သေးတော့အာယုန်ထက်တက်တန်ပူရှည်တယ်လို့ဖြစ်သွားတဲ့အမန္တယုကဝတ္ထုလို့ခေါ်တယ်ဒီဝတ္ထုတွေလည်းမမှီဘူးเนาะသူမှီတာကမစ္စည်းမာယုကဝတ္ထုပဲမှီတယ်ဗျာကဲနောက်တစ်ခါเนาะဆရာတို့ပင်စဝိညာဉ်တို့မှအပါဖြစ်သောစိတ်များသည်မိမိတို့အခြားမဲ့သောစိတ်နှင့်ပြိုင်၍ဥပ္ပဒါသောဟဒယဝတ္ထုယုတ်တို့ကို မိကြဤအဲ့တော့ဂုဏကတော့ဆရာတို့တာမန်ပြောလိုက်တယ်ဝီထိကျေးဇူးပြပြပါဝီထိဝီထိအဲ့တော့ဝီထိမှာဒီစကုဝိညာဉ်သောတဝိညာဉ်ကာနဝိညာဉ်ဇိမ်ဝဝိညာဉ်ကာယဝိညာဉ်เนาะဒါဝတ္ထု၅ပါးမှီတယ်ကြံတဲ့စိတ်အာလုံးဒီဘာဝတ္ထုမှီတယ်လေဟာတရားဝတ္ထုအဲ့တော့ဂုဏကတော့ဟာတရားဝတ္ထုမှီတယ်လို့ပဲတလောက်ပဲတာမန်ပြောလိုက်တယ်အခုကဘယ်ဟာတရားဝတ္ထုမှီတယ်လေတဲ့တော်တော်သူတို့ပြောတာ အဲ့တော့ပြောတော့ဥမာပင်စသွားတော့ဝိဇန်းဒီတဲ့သူရဲ့ရှေ့အချမ်းမဲ့စိတ်ဆိုတာဘဝင်ကူးပစ္စေတာစိတ်နဲ့ပြိုင်ဥပတ်တဲ့ဟာတရားဝတ္ထုကိုမှီတယ်တဲ့အလားတူပဲတံပရိဆိုင်ဒီဘယ်ဝတ္ထုမှီမလဲဟာတရားဝတ္ထုမှီတယ်ဘယ်ဟာတရားဝတ္ထုလဲစကုဝိညာဉ်သူရဲ့အချမ်းနော်ရှေ့အချမ်းမဲ့စိတ်ဆိုတာစကုဝိညာဉ်နဲ့ပြိုင်ဥပတ်တဲ့ဟာတရားဝတ္ထုမှီတယ် တန်ဒီရနာဆိုရင်လည်းပဲတံပရိဆိုင်စိတ်နဲ့ပြိုင်ဥပတ်တဲ့ဟာတရားဝတ္ထုမှီတယ်ဆိုလိုတာကတို့မှီတဲ့ဟာတရားဝတ္ထုယုတ်ကစိတ်တခဏတစ်ချက်ကြိုးဥပတ်ထားမှာအဲ့တော့ယုတ်ဒီကတို့ဥပတ်ရင်ဥပတ်ခြင်းအားမရှိဘူးတဲ့ဗျာဥပတ်တဲ့ချိန်အားမရှိဘူး
ထီရောက်မှအားရှိတယ်အဲ့ဒီအားရှိတဲ့နော်ဒီဝတ္ထုယုတ်ကမှသူတို့မှီတာကိုဒါကြောင့်နော်ရှေ့အချမ်းမဲ့ဟတ္တယဝတ္ထုကိုမှီကြတယ်လို့သူတို့ပြောတာဟတ္တယဝတ္ထုကစိတ်တကနာတစ်ချက်ကြိုပြီးတော့ဥပတ်ထားတာပေါ့အဲ့ဒီဟတ္တယဝတ္ထုကိုမှီမှီသွားတယ်ဗျာကဲအဲ့ဒါလို့သိရင်ဆရာတို့ပဋ္ဌာန်းရွတ်တော့အဲ့ဒီအတိုင်းရွတ်တယ်ဗျာနော်ဖရာကတိတိကျကျပဲကဲဒါဆိုရင်ဆရာတို့နော်ဒီ द्वार 5ပါးဝီတိပြပါပြီပင်စ द्वार ပြီးတဲ့အခါကျတော့မနော द्वार ဝီတိဆရာတို့ဆက်ပါတယ်နော်မနော द्वार မှာအာယုံထင်တဲ့အတွက်ဖြစ်သွားတဲ့ဝီတိတွေကိုမနော द्वार ဝီတိလို့ခေါ်တယ်အဲ့ဒီမနော द्वार ဝီတိကိုသူကလူ2မျိုးခွဲပါတယ်ကာမဇောဝါရဝီတိလက်ရဘက်ကအပနာဇောဝါရဝီတိဝါရဆိုအလှည့်ကြီးကာမဇောဝါရဆိုတော့ကာမဇောစောတဲ့ဝီထိတွေပေါ့ပြီးတော့အပနာဇောစောတဲ့ဝီထိအပနာဇောကဇံမက်ဖို့ရတဲ့အခါမှာအပနာဇောဖြစ်ပါတယ်ဒါကြောင့်ဇံမက်ဖို့မရခင်မှာเนาะမရသေးတဲ့ဒီအာယုံမျိုးမျိုးဆရာတို့ခံစားနေတဲ့အချိန်မှာတော့ကာမဇောဝါရဝီထိတွေပဲဖြစ်ပါတယ်အဲဒီကာမဇောဝါရဝီထိကိုလည်းပဲသူက၄မျိုးတခါထပ်ပြီးတော့ခွဲပါတယ်အဲဒီ၄မျိုးကိုတော့စာမျက်နှာ115အလေးမှာနော်ဆရာတို့အဲဒီမှာထင်ထင်ရှားရှားပြထားပါတယ်ကာမဇောမနောဒွာရဝီထိ၄မျိုးကတစ်ကတော့အတိဝိဘူဒာယုံဝီထိတဲ့အတိဝိဘူဒာယုံအဲတော့စောစောတုန်းကတော့ဆရာတို့ကမနောဒွာရမှာအာယုံထင်ပုံကို2မျိုးပဲပြောခဲ့တယ်ဝိဘူဒာယုံအဝိဘူဒာယုံနှစ်မျိုးတည်းပြောတာအဲ့တော့ဆရာတို့လေဒီဆရာတော်ဖျားက तू ကဒီဝီထိတွေကို तू ကရှုနိုင်တာကိုဗျာနော် तू ကဝိပဿနာတီချာချာရှုနိုင်တဲ့ပုဂ္ဂိုလ်ပါရှုနိုင်တဲ့အခါကျ तू ပြောတော့အော်ဝိဘူဒာယုံနဲ့အဝိဘူဒာယုံနဲ့မလုံလောက်ဘူးတဲ့နော်အတိဝိဘူဒာယုံနဲ့ဖြစ်တယ်တဲ့ပြီးတော့အတိအဝိဘူဒာယုံနဲ့ဖြစ်တယ်ဆိုတော့လေးမျိုးအဲ့ဒါကိုလေဒီဆရာတော်တင်ပြတဲ့အတိုင်းကိုလက်ခံထားတဲ့၄မျိုးပဲဖြစ်ပါတယ်အဲ့တော့အတိဝိဘူဒာယုံဝီထိမှာနော်ဆရာတို့ဝီထိပုံလေးဆရာတို့ကြည့်လိုက်နာဓမဇောခုနှစ်ကြိမ်တရားယုံနှစ်ကြိမ်ပြီးသွားတယ်အဲ့တော့နော်ဝီထိကဆရာတို့အတီအကုန်းကစောစောကလို့အတီတဘဝင်နေမပါတော့ဘူးအတီတဘဝင်နေမလိုဘူးဒီနေရာမှာအဲ့တော့ဘာဖြစ်လို့လဲမနောဒွာရကနန်ဒွာရဘဝင်စိတ်ကနော်နန်ဒွာရဖြစ်တာသူကဆောင်ရွက်ပြီးတယ်ပြီးတော့အာယုန်တွေကလည်းပဲဆရာတို့ရုပ်အာယုန်တွေမကဘူးနော်ဒီစိတ်စိတ္တနန်အာယုန်တွေလည်းထင်နိုင်တယ်ပညာအာယုန်လည်းထင်နိုင်တယ်နော်ဒါစိတ်ကူးအာယုန်စတဲ့လည်းထင်နိုင်တယ်ဆိုတဲ့အတွက်ကြောင့်အဲ့တော့ဒီရုပ်မဟုတ်တဲ့အာယုန်ဆိုတော့ဒီနန်ဒွာရမှာလာထင်တဲ့အခါဆရာတို့နော်ရုပ်ရုပ်ချင်းဓာတ်ပြုတ်ဖို့မလိုတော့ဘူးအဲ့တော့မှန်မှန်ဆရာတို့ပုံရိပ်ထင်တယ်လို့ပဲမှန်ရှိရောက်တဲ့နဲ့တခါတည်းပုံရိပ်ထင်တယ်လို့ပဲအဲ့တော့ဒီအာယုန်တွေကမနောဒွာရမှာလာတိုက်တဲ့နဲ့တခါတည်းထင်တာပဲထင်တဲ့အတွက်ကြောင့်အတ္တပွင့်မလိုဘူးကဲဆရာတို့ဘယ်ကနေစလဲဆိုရင်ဒီကနေစတော့ပေါ့ဗျာအာယုန်တခါတည်းထင်တယ်ဆိုတော့အာယုန်ထင်ပြီးဆိုရင်တော့ဘာဖြစ်ရလဲဘဝင်းနှစ်ကြိမ်မလှုပ်ဘူးလားနော်အာယုံထင်နေဆိုရင်ဒီအာယုံယူဖို့အတွက်ဒီဘဝင်းစိတ်အစဉ်ဒီအတိတ်အာယုံကိုလွှတ်ရမယ်ဒီပစ္စုပန်အာယုံကိုသူကဆွဲတွေ့ရမှာအဲ့တော့ကြောက်ကြမှုစိုက်ပါလာတဲ့အတွက်ဘဝင်းနှစ်ကြိမ်လှုပ်တယ်စောစောကတိုင်းပဲဘဝင်းကဆလနာဘဝင်းကပစ္စည်းဒဘဝင်းနှစ်ကြိမ်လှုပ်ပြီးတော့ပြတ်သွားတယ်ပြတ်ပြီးရင်ပင်စဒွာရဝိဇန်အစဘာဖြစ်မလဲမနောဒွာရဝိဇံမနောဒွာရဆိုတော့မနောဒွာရဝိဇံမနောဒွာရဝိဇံကအဲ့ဒီအာယုံကိုဆင်ခြင်နှလုံးသွင်းတယ်ပြီးရင်ကောင်းမကောင်းတခါတည်းဆုံးဖြတ်တယ်စောစောပဲဆရာတို့ပြောပြီးပြီနော်မနောဒွာရဝိဇံကကိစ္စနှစ်ခုဆောင်ရွက်တယ်အဝိဇံအာယုံကောင်းမကောင်းဆုံးဆန်းတယ်အဲ့တော့စောစောကဆရာတို့ကိစ္စတင်ကဟမှာနော်ကိစ္စတင်ကဟကိစ္စတင်ကဟ
ဒီကနော်ဆရာတို့မနောဒွာရဝိဇံဟုတ်ပြီမနောဒွာရဝိဇံကအဝိဇံအာယုံကောင်းမကောင်းစုံစမ်းဒီစုံစမ်းတယ်နှလုံးသွင်းတယ်ပြီးတော့ဘုထောကောင်းမကောင်းဆုံးဖြတ်တယ်ကိစ္စနှစ်ခုတခါတည်းဆောင်ရွက်တာဆုံးဖြတ်ပြီးရင်ဒါဆုံးဖြတ်ပြီးဘုထောကိစ္စဆုံးဖြတ်ပြီးမလာတော့မလဲဇောပဲလာတော့မယ်ဒါတော့ဓာရီမလို့တော့ဘူးတမရိဆိုင်တဏိနာတွေမလုတော့ဘူးဒီနေရာမှာအဲ့တော့မနောဒွာရဝိဇံအာယုံကိုစဉ္ညာနှလုံးသွင်းတယ်ဆုံးဖြတ်တယ်ပြီးတော့ဇောဇောပြီးရင်အာယုံကတိတ်အာကြီးရင်တော့တရားယုံလိုက်ပါတယ်ပြီးရင်တော့ဝီထိပြီးသွားတော့ပေါ့ကဲအဲ့ဒီတော့ဒါရောက်ဆရာတို့ဒီမှာဝီထိပုံ135မှာပြီးထားတာနာဒမအဲ့ဒီမဆိုတာမနောဒွာရဝိဇံအာယုံစဉ္ညာနဲ့ဆုံးဖြတ်တယ်ပြီးတာနဲ့ဇောခုနှစ်ကြိမ်အာယုံရတာခံစားတယ်ပြီးတော့တရားယုံနှစ်ကြိမ်အာယုံဆက်ပြီးတော့အရသာခံစားရတယ်ပြီးတော့ပုံမှန်ဖြစ်သွားပြီနော်ဒီညမှာဆရာတို့အာယုံရဲ့တက်တန်းဘာတွေဆရာတို့ပြောနေဖို့မလိုတော့ဘူးနော်ဘာဖြစ်လို့လဲဆိုတော့ဒီမနောဒွာရလို့ဖြစ်နေတဲ့ပုံမှန်စိတ်ကလည်းတက်တန်းကစိတ်တခဏတစ်ချက်ပဲနော်ဒီပုံမှန်စိတ်ကစိတ်ခဏတစ်ချက်ပြီးနောက်ပုံမှန်စိတ်ဖြစ်ပြန်ပြီနောက်ပုံမှန်စိတ်နောက်တဲ့တလူတလာတော့ကိုနော်ဒါကြောင့်ဆရာတို့အာယုံကလည်းပဲခုနကအတိတ်အာယုံစသည်ဖြင့်နာအာယုံနဲ့လည်းထင်နိုင်တော့စိတ်စေတသိက်တွေကြတော့လည်းစိတ်တခဏတစ်ချက်ပဲကိုဒါကြောင့်ဆရာတို့ကနော်ရေထွက်ဖို့မလိုတော့ဘူးအဲ့တော့နာဓမ္မဇောခုနှစ်ကြိမ်တရားယုံနှစ်ကြိမ်အဲ့ဒါကိုအောက်မှာဆိုရိုးဆရာတို့ဆိုကြည့်ပါအထိတ်အနာဂတ်ပစ္စုပန်ကာလဝိမုတ်ဖြစ်သောအလွန်ထင်ရှားသည့်အာယုံ6ပါးတို့တွင်တပါးပါးသောအာယုံသည်မနောဒွာရ၌ထင်လာသည့်ရှိသောဘဝင်္ဂဆလနာဘဝင်္ဂုပစ္စေဒဟုတ်ပဝင်းနှကြိမ်လှုပ်၍ပြတ်ပြီးလျင်ထိုထင်လာသောအာယုံကိုစင်ကျင်ဆုံးဖြတ်သည့်မနောဒွာရဝိဇံတကြိမ်အာယုံဤအရသာကိုခံစားတတ်သောဇောခုနှစ်ကြိမ်ဇောသူအစဉ်လိုက်သောတရားယုံနှစ်ကြိမ်ဖြစ်၍ချုပ်ပြီးနာဘဝင်းများစွာကြာ၍သွား၏အဲ့တော့ဒီဆိုယောကအဲ့ဒီဝီထိကိုကြည့်ဆိုနေတယ်နော်အဲ့တော့ဆရာတို့မနောဒွာရမှာထင်နိုင်တဲ့အာယုံကအာယုံ6မျိုးစလုံးထင်နိုင်တယ်။ဒါရီမကဘူးအတိတ်အနာဂတ်ပစ္စုပန်ကာလဝိမုတ်เนาะဒီအာယုံအလုံးတွေထင်နိုင်တယ်။ဒါကြောင့်ဆရာတို့ဆိုတော့အတိတ်အနာဂတ်ပစ္စုပန်ကာလဝိမုတ်ဖြစ်သောအလွန်ထင်ရှားသည့်အာယုံ6ပါးတို့တွင်တပါးပါးသောအာယုံသည်မနောဒွာရ၌ထင်လာသည်ရှိတော်ဥပတ်တယ်လို့မပြောတော့ဘူး။တခါတည်းထင်တာပဲ။ထင်လာရင်ဘဝင်္ဂသရဏဘင်္ဂုပစ္စေဒဘဝင်းကြိမ်လှုပ်ပြီးတော့ပြတ်တယ်ပြီးတော့အဲ့ဒီထင်လာတဲ့အာယုံကိုစင်ကျင်ဆုံးဖြတ်သည်ဆိုတော့အဲ့ဒါเนาะမနောဒွာရဝိဇံအာယုံကိုစင်ကျင်တယ်ဆုံးဖြတ်တယ်ပြီးတဲ့အခါအာယုံရတာခံစားတဲ့ဇောခုနှစ်ကြိမ်ပြီးတော့ဇောနောက်လိုက်တဲ့တရားယုံနှစ်ကြိမ်ဖြစ်ပြီးတော့ဘဝင်များစွာကြသွားတယ်ဘဝင်ကြတယ်ဆိုတော့ဒါဝီထိပြီးသွားပြီပေါ့ပြီးဆုံးသွားပြီဟုတ်ပြီနော်အဲ့တော့ဆရာတို့နံပါတ်1ဝီထိဆရာတို့ဆိုမယ်အပေါ်ကနံပါတ်1ဝီထိကြတော့နံပါတ်1ဝီထိနဲ့တူတူပဲဘာပဲကွာသွားလဲနာဒမဇောခုနှစ်ကြိမ်ပြီးတော့တရားယုံမဖြစ်ဘူးတရားယုံကအင်မတန်အာယုံထင်ရှားမှအာကြီးမှသူကဖြစ်တာအဲ့တော့တရားယုံမထင့်နဲ့အဲ့တော့ဆိုတော့ခုနကအတိုင်းဆရာတို့ဆိုမယ်လမ်းညွှန်ချက်ကလေးကိုနောက်စာမျက်နှာမှာပြထားပါတယ်ဆရာတို့နောက်စာမျက်နှာလေးကြည့်လိုက်ကြံ၃ပါးရကိုဆိုရမှာတဲ့အလွန်ထင်ရှားသည့်အာယုံနေရာ၌သာမင်ညထင်ရှားသည့်အာယုံမထင်ရှားသည့်အာယုံအလွန်မထင်ရှားသည့်အာယုံတို့ကိုတလှဲ့စီထဲ့ဆိုပါဝီထိပုံကိုကြည့်ပြီးတော့အဆုံးသတ်သည့်ဒီနေရာ၌အဆုံးသတ်ပါကဲဆရာတို့ဒုတိယဝီထိဆိုမယ်အဲ့တော့135အောက်မှာပြီးထားတဲ့ဆိုရိုးပဲဆရာတို့သုံးမယ်အတိတ်အနာဂတ်ပစ္စုပန်ကာလဝိမုတ်ဖြစ်သောတိယုံထင်ရှားသည့်အာယုံ6ပါးတို့တွင်တပါးပါးသောအာယုံသည်မနောဒွာရ၌ထင်လာသည်ရှိသောဝင်္ဂဆလနာဘဝင်္ဂုပစ္စေဒဟုဘဝင်းနှကြိမ်လှုပ်၍ပြတ်ပြီးလျင်ထိုထင်လာသောအာယုံကိုစင်ကျင်ဆုံးဖြတ်သည့်မနောဒွာရဝိဇံတကြိမ်အာယုံဤအရသာကိုခံစားတတ်သောဇောခုနှစ်ကြိမ်ဖြစ်၍ချုပ်ပြီးနာဘဝင်များစွာကြာ၍သွား၏ကေတာ
ဆရာတို့ဒါဝိဘူဒယုံနော်နံပါတ်3ဆရာတို့ဆက်ပါမယ်အဝိဘူဒယုံဆိုတော့အာယုံထင်ပုံကမထင်ရှားဘူးနော်မထင်ရှားတော့နာဓမ္မကတော့ဂုဏ်ကအတိုင်းပဲဒါပေမဲ့နော်အာယုံကမထင်ရှားတော့ကောင်းကောင်းမသိတော့အာယုံအရသာခံစားတဲ့ဇောမဖြစ်ဘူးဇောမဖြစ်တော့ဇောအစတော့ဒီဝုတ်ထော22ကြိမ်ဖြစ်တယ်ဆိုတဲ့အတိုင်းပဲရှားလို့မနောတော်ရာဝိဇာနောက်ထပ်2ကြိမ်ဖြစ်တယ်အဲ့တော့စောစောတုန်းကပင်စတော်ရာဝိတိတုန်းကရှားလို့ဝုတ်ဝုတ်ဝုတ်3ကြိမ်ရှားလို့သုံးခဲ့တယ်လို့ပဲဒီမှာလဲမမမ3ကြိမ်အဲ့တော့ဒီညာနဲ့တတိထားဖို့ကရှားလို့ပင်စတော်ရာဝိတိမှာနော်မနောတော်ရာဝိဇန်ကိုဝုတ်ထော်လို့ခေါ်ပြီးတော့ဝုတ်လို့ရှားလို့သင်္ကေတသုံးတယ်အခုမနောတော်ရာဝိဇန်မှာကြတော့မလို့ဆရာတို့သုံးတယ်နော်ဒါနဲ့ခွဲကြတဲ့သဘောပါပါတယ်ဒါကြောင့်မသုံးလို့အဲ့တော့လေဥဆုံးမနောတော်ရာဝိဇန်အာယုံဆင်ញင်တယ်ဆုံးဖြတ်တယ်ဆုံးဖြတ်လို့မရဘူးဒုတိယကြိမ်တတိယကြိမ်ဆင်ញင်ဆုံးဖြတ်တယ်မရတော့ဘဝင်ပဲကြသွားတော့ပေါ့ဒါကြောင့်အာယုံကောင်းကောင်းမသိဘူးအာယုံခံစားတဲ့ဇောလည်းမဖြစ်ဘူးဟုတ်ပြီနော်နံပါတ်၄ကြတော့အတိဝိပါဒဝိဘူဒာယုံအာယုံကတိတ်အားနေတဲ့အခါဘဝင်နှစ်ကြိမ်လှုပ်ယုံပဲလှုပ်တယ်ဘဝင်အစဉ်မပြတ်ဘူးဝီတိစိတ်မဖြစ်ဘူးအာယုံလုံးဝမသိဘူးဒါပါပဲနော်အဲ့တော့နံပါတ်1ဝီတိကတရားယုံနဲ့ဆုံးလို့သူ့ကိုတရားလမဏဝါရဝီတိလို့ခေါ်ပါတယ်နံပါတ်2ကဇောနဲ့ဆုံးလို့ပါခေါ်တော့ဇာဝနဝါရဝီတိနံပါတ်3ဝုတ်ထောနဲ့ဆုံးလို့နော်ဝတ်ထပနာဝါရဝီတိသို့မဟုတ်ဝုတ်ထောဝါရဝီတိနံပါတ်4ဝီတိစိတ်တွေမပါတဲ့အတွက်မောဃဝါရဝီတိအဲ့ဒါရှားတို့မနောဒွါရမှာနော်ဖြစ်နိုင်တဲ့ဝီတိ၄မျိုးပဲဖြစ်ပါတယ်ကဲနောက်တစ်ခုရှားတို့စာမျက်နှာ136ရှင်းချက်ကတော့ရှင်းပြီပြီရှားတို့အောက်ကကာမဇောမနောဒွါရဝီတိစိတ်များဂုဏ်ကဝီတိမှာပါတဲ့စိတ်တွေကိုသူကကောက်ခိုင်းတယ်အာဝိဇံဇောတရာယုံဆိုပြီးတော့ဝီတိစိတ်၃မျိုးပဲပါတယ်စိတ်တခဏစိတ်တုပ်ပတ်စိတ်အလုံးရေအဖြစ်ရေတွဲ့ရင်မနောဒွါရဝီဇံတိဇော9ကြိမ်တရာယုံ1ကြိမ်ပေါင်း10ကြိမ်ဖြစ်တယ်အဲ့ဒါရှားတို့စာမျက်နှာ135ကနံပါတ်1ဝီတိကိုရှားတို့ကြည့်ပြီးတော့ပြောနေတာနော်135နံပါတ်1ဝီတိကသူကအတိဝိဘူဒာယုံဝီတိသူကအရှိဆုံးဝီတိကိုအဲ့ဒီဝီတိမှာပါတဲ့ဝီတိစိတ်ကဘယ်နှမျိုးတုံးမနောဒွါရဝိဇံရဲ့ဇောရဲ့တရားယုံရဲ့၃မျိုးပဲအဲ့တော့အရေးအတွက်ကြတော့မနောဒွါရဝိဇံက1ကြိမ်ဇော9ကြိမ်တရားယုံ1ကြိမ်ဆိုတော့အလုံး10ချက်ပဲကဲပါဝင်တဲ့စိတ်တွေဘယ်နှလုံးရှိမလဲမနောဒွါရဝိဇံကတော့တစ်ပဲဇောကကာမဇောဆိုတဲ့အကျင့်ဆိုတော့ကာမဇောက29ရှိတယ်မဟုတ်လားကာမဇော29တရားယုံက17ပေါ့ဗျာအဲ့တော့အားလုံးရှားတို့ရေတွက်လိုက်တော့42ပါရပါတယ်စာမျက်နှာ116အောက်ခြေမှာပေးထားတယ်142ပါပါကဲပြီးတော့119မှာတဒနုဝတ္တကမနောဒွါရလေးဝီတိတဲ့အဲ့ဒါလွယ်လွယ်လေးနဲ့ပြောရင်တော့အဲ့ဒါနောက်လိုက်မနောဒွါရလေးဝီတိလို့တလို့ခေါ်ရတယ်နောက်လိုက်ဆိုတာကရှားတို့စောစောကပင်စဒွါရဝီတိနော်အခုရှားတို့ဒီမှာအဲ့တော့ဝီတိပုံလေးကိုတန်းငယ်ဝီတိပုံလေးနည်းနည်းကြည့်ပြုတ်ပါဦးအဲ့ဒါလိုဝီတိတစ်ခုပြီးတိုင်းပြီးတိုင်းဒီမနောဒွါရဝီတိလေးဝီတိအနည်းဆုံးလိုက်ပါတယ်နောက်ကနေလိုက်ပါတယ်လိုက်ရတဲ့အကြောင်းကဆရာတို့ဒီပင်စသွားတာဝီထိမှာနော်ဒီအာယုံကိုတိသွားတာဆရာတို့အင်မတန်တူတောင်းတဲ့အချိန်တော့ဒီဝီထိတစ်ခုကလေးဖြစ်သွားတာစိတ်19လုံးပဲဆိုတော့ကစောစောကဆရာတို့ပြောတဲ့အတိုင်းပဲနော်လက်တဖြစ်မှာတွင်းမှာပဲဝီထိကကတိပေါင်းနော်2,900လောက်ကောင်ကဆရာတို့ထွက်သွားတာနော်အဲ့တော့အဲ့ဒါတော့အများကြီးဖြစ်သွားတယ်ဆိုဝီတိတစ်ခုမှဒါခဏလေးပဲတစ်ချက်ကလေးပဲအဲ့တော့ဒီညာလေးမှနော်ဒီမြစ်တိမြင်သည့်စိတ်ကတစ်ချက်ကလေးမြင်တယ်တမရိဆိုင်လက်ခံနဲ့တဏှာစုံစမ်းနဲ့ဝုတ်ထောအဲ့ဒါ तू ဆုံးဖြတ်လိုက်တာဒီဆုံးဖြတ်လိုက်တာ तू သိတာကအဲ့ဒီမှာနော်ဒါအကြံပြင်းလောက်ပဲသိတာတဲ့အာယုံကောင်းမကောင်းအဲ့ဒါလောက်ပဲသိတာ
อายุงอติสิทธิ์ไม่ติดดีบุปุณณังบลูเลวาวาลาเป็นไปล่ะมีมีล่ะปุปุล่ะไม่ติดดีบุเนาะพี่รอตุญญะคุญญะลงนครหน้าดันบลูเลอติจะไม่ติดดีบุเนาะไม่ติดได้ด้วยจองเอ้อล่ะติอ๋องลูกมโนดวาระวิถีก็เปลี่ยนอายุอยู่ได้ดีอายุดีมาอายุชุบตัวไปทุกระตระอายุพี่รออายุชุบตัวเอ้อนี่ชุบตัวได้อายุโกมโนดวาระวิถีเปลี่ยนอยู่เลยเปีย เนาะบาเจลูเลชาลูเปียวเรบวินสิกะมโนดวาระเอริมโนดวาระมาอติอายุเลยเลยเทนัยเนี่ยดูชาลูเปียวเรได้เอริชุบตัวบีเรอายุเอร์อติอายุหมอบยาเอริอติอายุมโนดวาระมาเปียนเทนโนวิธีการพิจารณาเนาะเปียนพิจารณาเอริมาชาลูกะตู้เย่ปุณณังวาดลาเป็นดลาดีกว่ากับวิธีที่คุปเชตวาระเบบีมีดลาปูดลาซะนอกจากวิธีที่คุปเชตวาระเบ บีมีคงมีลงบลูเลยนอวิธีที่คุปเชตวาระมีนอบีเรตุนามีบาเลนอถ้าวิธีที่ขับเชื่อมีเออวิธีที่คุปเชตวาระเชื่อมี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 เ
down with the Naudo light or Tadinu Wataga Manodwara Lee with the Le Pippo Ja de Ege Pippo Namati Sagudwara Matinla Yue Chowli Bido Ate Rupa Yongo Sagudwara with the Yudi Adai Lai Yudo Ati Tegahana Tawiti Era Ate Ayung Pianure with the Namane Sagudwara Viti ne Ati Tegahana Viti Nakudoche You are Bido Ayungo the Kudi The Lonely Bounce Lunke Ayung Yudo The Muda Yegahana Tawiti No Soga Chokware Ati Ayune Pian you like the Ayune era Tapiro Dwachide The Tate Pietalama Pipula Bobia Piro Namato Torupa Yogi Adwendarani Anedradu go Ayum Yudo Attegana Tawiti Ero Adwendarangua Pimbaina Wawala No da Biro Saruga Anedrasu Ategu Dragu Biorabe Tegu Drasu Guan Pimbain Wawala Boli Biro Tu Adwendaranga Balule No Saru Chusa Balule Bobia Kulum Chusa Sadipi Era Dima, the we teach her Jobi, Era Lee, Dipungra, these eight Buga, we teach Nazo, Chepare. Pira number Lee, to a netra, to Naran, she did a say Amina Mego, Ayum Jildon, Megahana, the we teach. The Kadali Jaro, Saru, no. A yen to be the Dutia. Piamido, Dutia, Jane Tweedo. Tuname, meaning. Mira Kajaro, Saru, Takali, Ajayim, Sinaula. Ero tu ngabema tui buda le brune patte biro ngab tui buda le tu name bale tu palu da le sa dipje ero lu sinla nere chei witi bao ngab miao miao zo apche pare no gong a siaru piyo da luwe lepche de no ta duet ma be ero kadi na tau gu ya no ngab dao si ya so na tau gu ya apche toa de so ro witi bao ngab miao ji apche toa da ina be siaru tamane lau sinla ra be witi ga ma yi duet na apche toa de bia Ada lu saruga, no senza pido ma nama ne dekwa di pugu tide ya di ayung tide. Ero saru era uci lay deka. Si alu luda komputer ne tidu re sura saru tu ya re ya. No komputer ne tidu bare. Saru ngengegrega agudati. Saru mientara jatara nanti da kanzara re alu. No, eri sikhi tuare kama, no, mindi sik di ayunga, syaru tu chok tuan nao sikho le sik makan nao gula. Eri ayunga syaru zima amyeshi nere. No, amyeshi nere, tuwa, tuwa kan tuare ayungu, kong ayunga hu ayunga sikara chok tuara po. Chok bime di yutare ayunga da di, no, di ayunga syaru dapung yai thada lu po, da kuku tuare, da sik talungi talung kuku tuara po. Ero tani apse piyoyen syaru komputer ye, Memory tegu di dari tera ne di dube. Di saya semua be, syarut ti tanya, no mian tanya, jah tanya, ku
ကိုကတင်ညာမှတ်သိတမြနော်ဝေဒနာခံစားတမြအဲ့ဓာဒီအလုံးဒါစိတ်အစင်မှာမှတ်တမ်းပဲအကုန်အဲ့ဓာကိုက memory တဲ့ထည့်ထားတာပဲနော်ထည့်ထားပြီးတဲ့အခါကျတော့မှကဲဒီပုံတရံနော်ဒီအချိုးစားရှိတဲ့ဒီလူရဲ့နာမည်ဘာလဲအဲ့ဓာကိုငါကိုမှတ်ထားတဲ့အားလုံးကအဲ့ဒါပြန်ပြီးတော့ကြည့်ရတာဗျာနော်ပြန် recall လုပ်တာပေါ့အဲ့တော့သူ့နာမည်ပါလေအခုဆရာတို့လူ200ရှိတယ်နော်ဒီလူ200လုံးရဲ့ဓာတ်ပုံတွေပေးကဲလိပ်စာရေးနော်သူ့ရဲ့နာမည်မွေးသက်ကရဲ့လိပ်စာဖုန်းနံပါတ်အလုတ်ကိုင်းအရေးအသွေးအားလုံးအချက်လက်တွေဆရာတို့ကွန်ပျူတာထဲထည့်လို့မရဘူးလားထည့်ထားလိုက်ပြီးရင်ကဲအားလုံးထည့်ပြီးပြီကဲဒီလူ200ထဲကနေဓာတ်ပုံတစ်ပုံပေးကဲဒီလူဘာလို့လဲအဲ့ဒါကွန်ပျူတာမေးရင်ကွန်ပျူတာနော်ထည့်လိုက်တဲ့ ਨੇ စိုးစိုးကသူမှတ်တမ်းတင်ထားတဲ့လူ200လုံး ਨੇ ဒီဓာတ်ပုံတို့တော့တိုက်ရတယ်ဗျာနော်ဒါတိုက်လိုက်တယ်တတတတတတိုက်သွားတော့အဲ့ဒီတူတဲ့လူ ਨੇ ကြတော့ဟာဒီလူရဲ့နာမည်ရောကိုငါမှတ်ထားတဲ့အသေးစိတ်တွေကလည်းထုတ်ပြတာပေါ့ရှာတို့ထင်တာတော့ကွန်ပျူတာချက်ချင်းတခါတည်းအဖြေပေးနိုင်နော်သူကတွင်းထားတဲ့ဟာလေးကဲအဖြေပေးစားဆိုဆောင်ပြောလိုက်နှိပ်လိုက်နှိပ်လိုက်ကနေထွက်လာတာပဲအဖြေဒါပေမဲ့အဲ့ဒီအဖြေပေးဖို့အတွက်ကွန်ပျူတာဘယ်လောက်လုပ်လို့ရလဲဒီဓာတ်ပုံကောဒီလူ200လုံးနဲ့ဓာတ်ပုံနဲ့သူတိုက်ရတယ်နော်တိုက်လိုက်တယ်သူကသိညာနဲ့ဆရာတို့ကချက်ချင်းလို့ဆရာတို့ထင်သွားတာအလားတူပဲကွန်ပျူတာကိုဆရာတို့ကဥမာနော်ကဒန်းအကြီးကြီးနှလုံးဆရာတို့မြှောက်ခိုင်းတယ်ဥမာ4ကြေ5တန်း6သိန်း9000ကို10ကြေ8တန်း5000နဲ့ကဲမင်းမြှောက်စမ်းဆိုရင်နော်ဒီကနန်းသာရေးထည့်လိုက်တခါတည်းအဖြေနှိပ်လိုက်တခါတည်းအဖြေမပေါ်ဘူးလားအဲ့တော့ချက်ချင်းသူပေးပေမဲ့အဲ့ဒီမှာကွန်ပျူတာကနော်5ဂရီ6တန်းဆိုအချိန်ပေါင်း5ဂရီ6တန်းလေရတယ်ဗျနော်ဒါပေမဲ့သူလေတာနော်တစ်ဆက်ကအတွင်းမှာပြီးသွားတဲ့ခါကျတော့တစ်ဆက်ကအတွင်းမှာအဖြေကထွက်သွားတာပေါ့ချက်ချင်းလို့ဆရာတို့ထင်တယ်စိတ်ကအဲ့ဒါတည်းမြန်တာနော်ဒါကွန်ပျူတာတည်းမြန်နေကိုယ်ကဆရာပြောလက်တစ်ဖြစ်မှာဂရီ9000ရှိရတယ်နော်အဲ့တော့ဒီဝီထိတရားဂရေ2900ဖြစ်သွားတာလေဗျာအဲ့တော့ဒါရောက်ဆရာတို့ကလူတယောက်မြင်ဟာသူ့နာမည်နဲ့တကွဆရာတို့ကချက်ချင်းเนาะဆရာတို့တိသွားတယ်လို့ထင်တယ်အမှန်မြစ်ဒီမှာ तू ကအလုတ်လုတ်ရတယ်အခုပြောတဲ့အတိုင်းလုတ်လုတ်ရတယ်ဗျာเนาะအလုတ်လုတ်ရတယ်အဲ့တော့ဒီလိုဖြစ်နေတဲ့ဟာလေးဆရာတို့တိသွားမှာပဲကိုယ်ခန္ဓာကိုယ်မှာစိတ်အစဉ်တွေဖြစ်သွားတာပဲဆရာတို့ကနော်ဒီအာယုံကိုသိတယ်မြင်တယ်ရှားတို့ကြားတယ်ဆိုတဲ့ဟာကငါဆိုတာလုံးဝမပါဘူးနော်ဒီစိတ်စိတ်သိတဲ့အလုတ်လုတ်သွားတာပဲအကုန်ကကွန်ပျူတာအစိတ်ပိုင်းတွေလုတ်ပြီးတော့အဖြေထုတ်ပေးတယ်လို့ပဲဒါနဲ့ရှားတို့ကဒါသိသွားတဲ့သဘောပဲဒါကြောင့်အဲ့ဒါလို့သိသွားရင်ဒါပုဂ္ဂိုလ်တော်ငါမရှိဘူးဆိုတဲ့ဟာအမြင်ရှင်းတယ်ဗျာနော်ရှားတို့ဝိပဿနာရှုတဲ့အခါအဲ့ဒါအသေးစိတ်မြင်အောင်ရှုရတယ်နော်ဒီတော့မှဆရာတို့ခန္ဓာကိုယ်မှာဖြစ်ပျက်နေတဲ့ဒီယုံနာတွေဖြစ်ပျက်ရတယ်အဲ့ဒါဆရာတို့ဖောက်တော့ရမှာဗျာအသေးစိတ်ရှုတယ်အခုဆရာတို့သင်ပြီးတာဟာအလုံးကိုဒါလက်တွေ့မြင်အောင်ရှုတာနော်မြင်အောင်ရှုတယ်ဆိုတော့ဆရာတို့ကအဲ့ဒါတမာတမာတိကလူကိုလူတယ်နော်တမာတမာတိမရဘဲနဲ့ဒါတွေဘယ်လိုမှမမြင်နိုင်ပါဘူးအဲ့တော့တမာတမာတိမြင်လိုက်တဲ့အခါရသွားရင်ခန္ဓာကိုယ်စိုက်ကြည့်လိုက်အသေးဆုံးနှလုံးဦးသိအောင်မှအကုန်မြင်တယ်မြင်ပြီးရင်အဲ့ဒါဓာတ်เนาะပထဝီအာဘောတိဇောဝါယောဓကမထံထတ်ရှုရတယ်အဲ့ဒီဓကမထံကတော့ပထဝီအာဘောတိဇောဝါယောကိုပိုင်းပိုင်းခြားခြားသိအောင်ရှုတဲ့ကမထံပါเนาะအဲ့တော့ဆရာတို့စတုဓာတုဝဝဌာနဆိုတဲ့သူဓကမထံရဲ့နာမည်အဲ့ဒီเนาะစတုဓာတုဓာတ်လေးပါးကိုပိုင်းပိုင်းခြားခြားသိအောင်ရှုတဲ့ကမထံအဲ့တော့အဲ့လိုပိုင်းပိုင်းခြားခြားသိတော့ခုနကဆရာတို့နော်ခန္ဓာကိုယ်မှာအဲ့ဒီဓာတ်သဘောတိမြင်အောင်စိုက်ရှုလိုက်တဲ့အခါအာလုံအသေးဆုံးနှလုံးတွေပါအကုန်ကွဲပြီးတော့အဲ့ဒါအမှုံကလေးတွေဖြစ်သွားအမှုံကလေးတွေမြင်ပြီးပုဂ္ဂိုလ်တစ်ပါးငါမရှိဘူးနော်အမှုံတွေဖြစ်ပြီးတော့ပြတ်နေပြီဒါပေမဲ့အဲ့ဒီအမှုံကဖြစ်ပြီးတော့ပြတ်နေတယ်ဆိုအနိစ္စဒုက္ခအနတ္တတင်ပြီးတော့ဝိပဿနာတော့မရှုနဲ့ရှုလို့မရသေးဘူးဗျာဘာဖြစ်လို့လဲပါရမတ်မဟုတ်သေးဘူးယုတ်ကလတ်ဖြစ်နေတယ်ယုတ်ကလတ်ဆိုတော့ရှစ်ခု၉ခုပေါင်းထားတယ်ဗျာเนาะအဲ့တော့ lady ဆရာတော်လည်းအမိတ်ရှိတယ်အခုဖောက်တော့ရမှာလဲလက်တွေ့တွေ့ရတယ်အဲ့ဒီအမှုံလောက်ပဲမြင်တော့အနိစ္စဒုက္ခအနတ္တရှုလို့ဝိပဿနာဉာဏ်ရည်လိုက်တဲ့ပုံတွေအကုန်ပျောက်သွားတယ်ပျောက်တော့ဘာမှမရှိတော့ကိုရှုစရာမရှိဖြစ်သွားเนาะ ਪਰ မမြင်မ ਪਰ မဆိုအမှုံလည်းမရှိတော့ဘူးလေ
ပါရမမအကောင်ထည့်အမှုန်ဆိုတာမရှိဘူးသဘောမျှပဲသဘောမျှပဲပထဝီစင်မာတဲ့သဘောပြော့တဲ့သဘောအာဘောယူစီဖွဲ့စီတဲ့သဘောအဲ့ဒီသဘောတွေကမပြောက်ဘူးဗျနော်အဲ့တော့အဲ့ဒီသဘောထိပါရမထိမြင်အောင်ရှုထားရတာအဲ့တော့ရုပ်တည်းအားလုံးကိုယ်ခန္ဓာမှာဖြစ်တဲ့ရုပ်တည်းအားလုံးအဲ့ဒါမြင်အောင်ရှုတယ်ဗျာဖောက်တော့ရတာကဲရုပ်တည်းရှုပြီးပြီဆိုအဲ့ဒါနံကမ္မထနံရှုရတယ်နံရှုတယ်ဆိုတာကိုယ်မှာဖြစ်နေတဲ့အခုဝီတိစိတ်တွေမြင်အောင်ရှုတာပဲအဲ့တော့နော်ဆရာတို့၆ द्वार မှာဖြစ်နေတဲ့ဝီတိတွေအကုန်မြင်အောင်ရှုရတာအဲ့တော့ဘေကနေစသကု द्वार ဝီတိကနေစတာပဲသကု द्वार ဝီတိရှုတော့မယ်ဆိုရင်အဲ့ဒီသကုပ္ပဒါရမြင်အောင်ကြည့်စောစောကရုပ်ရှုထားပြီးတော့ဒါမြင်နေပြီပေါ့နော်သကုပ္ပဒါရမြင်သွားပြီပြီးတော့နှလုံးသွေးထဲကဟတ္တယဝတ္ထုမြင်အောင်ရှုဒါလည်းကောင်ကရုပ်ရှုသွားတဲ့အခါမြင်အောင်ရှုထားပြီးပြီဖြစ်ပါတယ်အဲဒီဟတ္တယဝတ္ထုကိုမှီပြီးတော့ဖြစ်နေတဲ့ဘဝင်စိတ်အဲ့ဒါမနောဒွါရလေးဗျာနော်အဲ့ဒီဘဝင်စိတ်မြင်အောင်ရှုရတဲ့မြင်တယ်ဗျာအဲ့ဒီဘဝင်စိတ်ကနော်ဒီတောက်ရှူးကျဲလို့ပဲဖျားကစိတ်ကဖြူစင်တယ်ဆိုရင်တောက်ပါတယ်ဒါဆရာတို့ဘဝင်စိတ်ကမာဝိပ္ပစိတ်မာဝိပ္ပစိတ်ဆိုတော့တောပနာစိတ်ပဲတောပနာစိတ်ဆိုတော့ဖြူစင်တယ်တောပနာစိတ်ဒါတောက်ပါတယ်ဗျအဲ့တော့မနောဒွါရနော်စကုဒွါရမြင်ပြီးရင်ဒီဒွါရနှစ်ခုလုံးကိုအဲ့ဒါနော်ယောဂီကစိုက်ထားစိုက်ကြည့်ထားပြီးတော့အဲ့ဒါအာယုန်တစ်ခုလာတိုက်တာကိုအာယုန်ယူပါအာယုန်ကဗျိုင်းတူထင်တယ်ဗျရှာတို့ကမျက်စိနဲ့ပဲကြည့်တတ်တဲ့အတွက်မျက်စိမှာပဲထင်တယ်အောက်မေ့တယ်မဟုတ်ဘူးမျက်စိမှာရောဒီမနောဒွါရရောမှာဘိုင်းတူထင်တယ်နော်ဘိုင်းတူထင်ပြီးတော့စိတ်ဒီတိုင်းဖြစ်တော့တာပဲဒါသကုဒွါရဝီထိဒီသကုဒွါရဝီထိမှာဒီသကုဝိညာဉ်တစ်ခုပဲဒီသကုပဒါရမှီပြီးတော့ဖြစ်တာကြံတဲ့စိတ်အာလုံးဒီဟာရယဝတ္ထုမှီတာနော်ဒါကြောင့်တို့ဟာရယဝတ္ထုမှာဒါမှီပြီးတော့ဖြစ်သွားတာအဲ့ဒီဝီထိတမြင်အောင်ရှုနိုင်တယ်ဗျာဒီစိတ်အစဉ်ကဲဒီဝီထိပြီးရင်အဲ့ဒါနောက်လိုက်မနောဒွါရဝီထိမြင်အောင်ထပ်ရှုနိုင်တယ်ဗျာဖောက်တော်ရယောဂီတွေနော်ကဲဒီဝီထိဆုံးသွားပြီးရင်အဲ့ဒါခုနကနောက်လိုက်မနောဒွါရဝီထိတွေအများကြီးဖြစ်သွားတာရှုနိုင်တယ်ဗျာအဲ့ဒီတိုင်းပဲသောတာဒွါရဝီထိကာနာဒွါရဝီထိဇိံဝါဒွါရဝီထိကာယဒွါရဝီထိမနောဒွါရဝီထိဖြစ်သွားတဲ့ဝီထိတွေဒီဝိသိစိတ်တွေတလုံးချင်းတလုံးချင်းမြင်သွားဖို့ဆိုတာအမှန်ခဲရင်ပါတယ်နော်ဒါပေမဲ့ဆရာပြောသလိုပဲဒီဝိသိဖြစ်သွားတဲ့အချိန်မှာလိုက်မရှုနိုင်ပေမဲ့ဖြစ်ပြီးသွားတဲ့ဝိသိကိုပြန်အာယုံယူလို့ရတယ်ဘာဖြစ်လို့လဲဘဝင်စိတ်ကအတိတ်အာယုံယူနိုင်တဲ့အတွက်အဲဒီဝိသိစိတ်ကိုအာယုံယူပြီးတော့အဲဒါ slow motion နဲ့တလုံးချင်းအဲဒီဝိသိစိတ်တလုံးချင်းသိပြီးရင်ဝိသိစိတ်တလုံးမှာရှင်နဲ့စိတ်တိတ်ဒီအကုန်သိအောင်ရှုတယ်ဗျာဒါမနီယာဆရာတို့ပြောတာလေစိတ်မနော်ဒီစိတ်တိတ်ဒီရှင်သွားတဲ့အာလုံးမှန်မှန်ရှုနိုင်တယ်အဲဒါလို့ရှုနိုင်မှနော်ဒါပါရမတ်ဒီအနတ္တလက္ခဏာထင်နေဆိုတဲ့ဟာကြံကံမှာတိတိကျကျရေးထားတာနော်ဒါကြောင့်ဆရာတို့အခုလဲအဲ့ဒီအမြတ်ဆုံးပန်းနိုင်စာအုပ်လဲတချို့ကနော်ဝေထားပြီးတော့ဖတ်ကြပါအဲ့တော့လွယ်လွယ်မြန်မြန်နဲ့ဖတ်ကြည့်ရင်တော့အဲ့ဒီနော်ဆရာတို့စာတန်းမဆောင်အဲ့ဒီစာတန်းကတော့သူကအချင်းချုပ်ပဲဒါတော့ဆရာတို့ရှုခွက်တည်းအခုပြောတဲ့အတိုင်းရှုခွက်တည်းအကုန်ပါတယ်ကွန်းကအဲ့တော့အဲ့ဒါလို့မြင်မှပါရမမြင်နေခေါ်တယ်နော်မြင်တဲ့ခါကျတော့မအဲ့လိုအာလုံးဒီယုံနာနေပိုင်းခြားလို့သိပြီဆိုတဲ့ခါကျတော့ဆရာတို့နာမရူပပရိစ္ဆေဒဉာဏ်ခေါ်တယ်ဗျာနော်ဒါမာစတီလေဒီဆရာတော်လည်းဒီတိုင်းတရားသူဆုံးဖြတ်ထားတာနော်ဒီစိတ်စိတ်သိယုတ်ဒီတလုံးချင်းတလုံးချင်းကိုလက္ခဏာရတ္တပစ္စုပတံပဒဋ္ဌံလေးချက်လေးချက်ရှုရတယ်ဗျာအဲ့တော့လက္ခဏာဆိုတာတိကြောင်အမှတ်သားနော်တိကြောင်အမှတ်သားကပထဝီဒီမာရီပြော့တယ်ဆိုတဲ့အမှတ်သားရတ္တသူ့ရဲ့ကိစ္စဆောင်ရွက်ချက်အဲ့တော့ပထဝီကကြံတဲ့ယုတ်တွေသူ့နဲ့ဖြစ်တဲ့ယုတ်တွေသူ့ကိုမှီပြီးတော့ဖြစ်အောင်သူကအကျိုးပေးတယ်ဆောင်ရက်တယ်ဒါနော်သူရဲ့ဒါဆရာတို့ရတ္တပြီးတော့ပစ္စုပ္ပန်ဆိုတာယောဂီရဲ့အာယုံမှာဘယ်လိုမြင်တာလဲနော်ဒီပထဝီတို့အဲ့ဒီယုတ်တွေကိုမြင်တဲ့အမြင်ကိုဒါသူကဒါပစ္စုပ္ပန်ပြီးတော့မှသူ့ကိုဖြစ်စေတဲ့အနိကအကြောင်းတရားအဲ့ဒါပတ္တထံခေါ်တယ်အဲ့ဒါလို့၄ချက်၄ချက်မြင်မှပိုင်းပိုင်းခြားခြားသိတယ်လို့ခေါ်တယ်ဗျာ
လေဒီဆရာတော်ကဆောင်ပုဒ်ပါပေးထားတယ်လက္ခဏာနှစ်ရတ္တနှစ်ခုဟောလက္ခဏာရတ္တနှစ်ခုပစ္စုပဋ္ဌံပဋ္ဌံရှုယန္နာနှစ်ယုတ်တဲ့လေးချက်ပိုင်ပိုင်ရှုမှတ်နိုင်မှအတ္တဇီဝနော်အဲ့ဒီအတ္တဇီဝကင်းစင်ဖြူမှတ်ယူဒိဋ္ဌိဝိတုဒ္ဓိတဲ့သိကောင်းလားအဲ့ဒါလို့ပိုင်ပိုင်ညာရှုနိုင်တဲ့ခါကြတော့ပုဂ္ဂိုလ်တရားငါမရှိဘူးအသက်ကောင်လိပ်ပြာကောင်မရှိဘူးဆိုတာရှင်းရှင်းသိသွားတဲ့အတွက်ဒိဋ္ဌိဝိတုဒ္ဓိဖြစ်ပါတယ်ဒိဋ္ဌိဆိုတာငါဆွဲတက္ကရာဒိဋ္ဌိပေသွားတာအဲ့ဒါရှားတို့ကသီလဝိတုဒ္ဓိပြီးစိတ္တဝိတုဒ္ဓိစိတ္တဝိတုဒ္ဓိတဲ့စိတ်ကရှားတို့ကနော်ကိုင်းကပြောတဲ့လောဘဒေါသကနေလုံးဝကင်းစင်မှဒါစိတ္တဝိတုဒ္ဓိဒါကြောင့်ရှားတို့တမာတမာတိလိုတယ်ပြီးရင်အဲ့ဒါလိုယုံနာနေကုန်းကလက္ခဏာနဲ့ရတနာကုပစ္စုပဌံပဒဌံရှုယန္နာနှင့်ယုတ်လေးချက်ပိုင်ပိုင်ရှုမှတ်နိုင်မှအတ္တဇီဝနော်ဇီဝအတ္တဇီဝကင်းစင်ဖြူမှတ်ယူဒိဋ္ဌိဝိတုဒ္ဓိဆိုပြီးတော့အဲ့ဒါတတ္တယဝိတုဒ္ဓိပဲပြီးရင်ရှားတို့ကနောက်ထပ်အကြောင်းတရားရှားသေးတယ်ဒီယုံနာကိုဖြစ်စေတဲ့အကြောင်းတရားမသိရင်ကွာဖန်ဆင်းရှင်ဖန်ဆင်းသလားဆိုတော့ကွာတော့ထင်းနေမှာကိုအဲ့တော့အဲ့ဒီအကြောင်းတရားမှန်မှန်ရှာနိုင်အဲ့ဒါပစ္စယပရိခဉဏ်ခေါ်တာနော်ပစ္စယပရိခဉဏ်ရရင်အဲ့ဒါကင်ခာဝိတရဏဝိတုဒ္ဓိရောက်တာနော်အဲ့ဒါပြီးတော့မှအဲ့ဒီယုံနံရောအကြောင်းတရားအကျိုးတရားရောအနိစ္စဒုက္ခအနတ္တတွင်တွင်တင်ရှုတာအဲ့ဒါမှဝိပဿနာရှုတာခေါ်တယ်အဲ့ဒါသမသနာဉဏ်ဥဒ္ဒဗယဉဏ်စတဲ့ဝိပဿနာဉဏ်ဆယ်စီဖြစ်ပြီးရင်မဉဏ်ဖူဉဏ်ရပြီဗျာကဲအခုသိထားလိုက်တယ်ဆိုရင်တော့မဆိုးပါဘူး။နော်ဆရာတော်အခုမြင်သွားတဲ့အတိုင်းဟောကိုကတမာတိထူထောင်လို့အောင်မြင်သွားရင်ကိုရဲ့ဒီစိတ်စိတ်တိတ်ဒီရုပ်တွေဖြစ်နေတာကိုဆရာတော်ရုပ်ပိုင်းကတော့လာဦးမှာ။နော်အခုတိုင်းဆိုစိတ်စိတ်တိတ်ကအခုရှုလို့တတ်သွားပြီပေါ့ဗျာ။အဲ့တော့တမာတိကရှိနေဖြစ်ပြတ်တာမြင်နေပြီဆိုရင်ကိုသဘောပေါက်သွားပြီပေါ့။နော်ဒီမှာကိုကသင်ထားပြီဆိုသဘောပေါက်ပြီဆိုရင်တော့ဒါမြန်မြန်လေးမတက်ဘူးလား။အဲ့ဒါလို့ကိုနားလေမှညံဖြစ်တာ။နော်နားလေတဲ့ညံဖြစ်တော့မှပဲတတော်မှဆရာတို့ကမဲ့ညံဆိုတာကတစ္ဆာလေးပါထိုးထွင်းမြင်ရမှာတစ္ဆာလေးပါဆိုတာအကြီးအကျယ်ဆုံးတာအမှန်တရားတွေနော်အဲ့တော့ဒီဒုက္ခတစ္ဆာယုံနံတရားတွေကဒုက္ခပဲဆိုတဲ့ဟာကိုယ့်ရဲ့ယုံနံနေမဟုတ်ဘူးကြံတဲ့လူတွေရဲ့ယုံနံနေပါ32ပုံလုံးမှာရှိတဲ့နော်ဒီတရားအလုံးရဲ့ဒီယုံနံနေခဏမစဲတခါတည်းဖြစ်ပြတော့ဝုံဝုံဝုံဖြစ်တော့ပြက်ပြက်ပြက်နေတာဟာတကယ်ဆင်းရဲပါလားအဲ့ဒီ ठी မြင်ရတယ်ဗျာနော်ကဲမင်းညာနေတော့နည်းနည်းနီးလာပါပြီရှားတို့နည်းနည်းဆက်ရအောင်အခုအပနာဇောဝါရဝီထိသွားပါမယ်အော်အချိန်ကတော့နီးနေပြီနည်းနည်းလေးပေါ့ဗျာနော်အပနာဇောဆိုတော့အဲ့ဒါဇန်ဇောမဲ့ဇောဖူဇောကိုပြောပါတယ်အပနာဇောဘယ်နှပါလဲ26ပါဘာဇောတွေပါတယ်မဲကုတ်ကုသိုလ်စိတ်9ပါမေကုကရိယာစိတ်9ပါလောကုတ္တရာစိတ်10ပါကုသံလွင်စိတ်ဇရာလေးဖြစ်နိုင်တော့စိတ်ဇရာလေးเนาะအဲ့တော့နည်းနည်းအပေါ်လေးတင်ပြပါကဲနည်းနည်းဆရာတို့မေကုဆိုတဲ့ဟာဘာစိတ်တွေလဲမေကုစိတ်ဆိုတာရူပဝါစရာစိတ်ဇံစိတ်15ပါနဲ့အရူပဝါစရာစိတ်12ပါပြီးတော့လောကုတ္တရာစိတ်အကျဉ်း10ပါเนาะကဲတော်ပြီရပြီဒါတော့ပဲအဲ့တော့ဆရာတို့ခုနကပြောသွားတဲ့အပနာဇောဆိုတာဘာပြောတာလဲရှားတို့ကမဟကုတ်ကုသိုလ်9ပါအဲ့တော့ရူပါဝါစရဇန်9ပါအရူပါဝါစရကုသိုလ်ဇန်9ပါဒါအား4ပါဒါကတော့ယဟန္တာမဟုတ်တဲ့ပုဂ္ဂိုလ်တွေရနိုင်တဲ့ဇန်9ပါယဟန္တာဆိုရင်ဘာဖြစ်သွားမလဲရူပါဝါစရကရိယာဇန်9ပါအရူပါဝါစရကရိယာဇန်4ပါသူကမဟကုတ်ကရိယာ9ပါပေါ့ဗျာဒါမဟကုတ်ကုသိုလ်9ပါမဟကုတ်ကရိယာ9ပါ18ပါရှိသွားပြီလောကုတ္တရာ10ပါးနဲ့ပေါင်းလိုက်ဒါမဲ့4ပါးဖူ4ပါးအားလုံး26ပါးပေါ့နော်အဲ့ဒါဆရာတို့အပနာဇောတယ်လို့ခေါ်တယ်အဲ့တော့ဆရာတို့ကဒီဇန်နေရအောင်အထုတ်လို့ဘာဇန်အရင်ရအောင်အထုတ်မလဲရူပါဝါစဇန်နေရင်ရအောင်အထုတ်တာပေါ့ကဲအထုတ်တဲ့အခါကျရင်ဆရာတို့နော်ဖယားကတော့အဲ့ဒီရူပါဝါစဇန်ရအောင်အထုတ်ဖို့ကမ္မထမ်း40တောင်တတ်မှတ်ပြထားတာဇံရနိုင်တဲ့ကမ္မထံတွေကတော့ရူပါဝါစဇံရနိုင်တဲ့ကမ္မထံเนาะအဲ့တော့ဆရာတို့ဇံ၄ပါးလုံးထိရနိုင်တယ်ဆိုတော့က
Katain seva ne anapanata di bo. Eri te a chaita gamatanta ku shupa. Ke saruga a yengaro patui kataine sa ubama pidware. Ero patui kataine saru pian shupa me. No patui kataine shu yen kuwa mi a wong li te ku lote. Mi a wong a lebe kunga pia jan dumo not the yin nue sa di pie. Eri boma mi tata. เออปะซงซียองมีลุตัวอยู่อย่างชุบหมี่บ่เปียเออไม่ได้ดิอกงกောက်พี่รอเออนี่กูอ่ะเนาะดิไก่หมึกลุตะหลูบ่เปียดิผ่าจ้างบ่มาเนาะไอ้ดิอะชิงก็ตะเบตะตั่วแล้ว 4 ไทม์บีเอรี่มีวงโกจี้พี่รอปฐวีปฐวีปฐวีรอมิสิพุ่ยพี่รอชุเตเนาะเลวกะเอ้อดุโลมิสิพุ่ยพี่รอชุเนเดเฉิงบาวีทิผิดมะดาเนเนดาเนาะบะลောက်น้าเลเลเสียรุเปียวเดหาเวกูอ่ะสะกุตวาราวีทิเสียรุเปียนเปะไล่ปะเนาะเอ้อเสียรุกูมีวงจี้พี่รอชุเนกะดีวีทิผิดมาบ่ เนาะเออสกุฎวาระวิถีผิดมาบ่เปียเอริคาโซสิทธิ์ที่บาโซเลยเออกามะโซ29ถึงกะตะบาบาลูกเสียรู้เปล่าเลยเออโซสิทธิ์59บากะอจิ้นจอกเสียรู้หมัดแต่นี้บาเลยกุกุกริโพตะโลไม่ต้องมะล่ะกุกุกริโพสอกริยาโซเนี่ยโพโซกะกริยาโซอ่ะยะหันนามะผิดตา ဖူဇောကကိုကမဲ့ဖူရမှာကိုကသူဖြစ်တာဒါကြောင့်ဒါတွေရှာတော့မရသေးဘူးဆိုရင်ဘာဇောပဲဖြစ်မလဲကုကုပဲအဲ့တော့ကုကုဆိုတော့ရှာတော့ကဘာဝနာရှုနေအကုသိုလ်မဟုတ်ဘူးကုသိုလ်ပဲပေါ့ဗျာဒါကြောင့်မဟာကုသိုလ်စိတ်18ထဲကနော်တဘာပါမဟာကုသိုလ်စိတ်18ဒီမှာတောင်းရှာတော့ပြောတယ်ကုသလဓမ္မကုသိုလ်တရားအဲ့ဒါကုသိုလ်စိတ်နဲ့စိတ္တသိတ္တိအကုသလဓမ္မဆိုအကုသိုလ်စိတ်နဲ့စိတ္တသိတ္တိအ
တဲ့အချိန်မှာအဲ့ဒါညာနာသံယုတ်မာကုတ္တစိတ်ဝမ်းမြောက်ဝမ်းသာရှုနေတယ်ဆိုရင်တော့တောမနတာသာကုတ်ညာနာသံယုတ်မာကုတ္တစိတ်ဖြစ်နေမယ်ဒါကြောင့်ဆရာတို့ဘာဝနာရှုနေတဲ့အချိန်မှာအဲ့ဒီကုတ္တစိတ်ရဲ့ဂတိသိမ့်ကြီးဖြစ်နေတယ်ဗျာဒါကုတ္တကံနေကျုံယူနေတာပဲကဲဆရာတို့ရှုရင်းနဲ့စိတ်ကငြိမ်လာပြီဆိုရင်မျက်စိမိတ်မိတ်ကြည့်တယ်ကဲနောက်ဆုံးမျက်စိမိတ်လိုက်ရင်လေအဲ့ဒီနမိတ်ကဒီမြေဝန်းကထင်းကနေထင်းနေပြီဆိုရင်ဥက္ကဟနမိတ်ရတယ်လို့ဆရာတို့ခေါ်တယ်နော်ဥက္ကဟနမိတ်ဒါကတိုင်းနမိတ်လို့လည်းပြောနိုင်တာပေါ့ဗျာအဲ့ဒီကတိုင်းနမိတ်ကြတော့သူကနော်ဆရာတို့ပညာအာယုံပဲတကယ်ရှိတာမဟုတ်ဘူးမျက်စိထဲမှာစွဲပြီးတော့သူကထင်းနေတာဒါကြောင့်မျက်စိမှာမထင်တော့ဘူးဟုတ်တယ်မဟုတ်လားရူပာယုံပဲမျက်စိမှာထင်နိုင်တာဒီပညာအာယုံကမျက်စိမှာမထင်ဘူးမနောဒွါရမှာပဲထင်နေဒါကြောင့်ဆရာတို့ဝီထိကဘာဖြစ်သွားလဲမနောဒွါရဝီထိဖြစ်တယ်135မှာဆရာတို့ပြတာတယ်အဲ့ဒီဝီထိပုံမဲ့နော်135မှာပြောတာတယ်ကာမဇောမနောဒွါရ၄ဝီထိအဲ့ဒီ၄ဝီထိမှာလဲနံပါတ်၁ဝီထိမဖြစ်ဘူးမဖြစ်တာကတရားယုံကကာမအာယုံယူတဲ့အခါမှတရားယုံဖြစ်တာအခုကဆရာတို့ကပညာအာယုံသွားယူနေတဲ့အတွက်နံပါတ်1ဝီထိဖြစ်တယ်ဗျနာဒာမဇောခုနှစ်ကြိမ်နာဒာမဇောခုနှစ်ကြိမ်သူဖြစ်နေတယ်အဲ့ဒီဇောစိတ်ကလည်းဗာဇောစိတ်တယ်ဇောဇောကလူပဲနော်မဟာကုသိုလ်ညာနာတံပယုတ်မဟာနော်ညာနာတံပယုတ်စိတ်ပေါ်ဝေါမြောက်သုံးသာစဉ်တောမနတာသာကုညာနာတံပယုတ်စိတ်ဖြစ်နေမှာကဲအဲ့ဒါဆရာတို့ရှုရှုနေတဲ့အခါကျတော့အဲ့ဒီနမိတ်ကကြီးပြီးတောက်ပလာတယ်ဆိုရင်ဆရာတို့ပฏิဘာကနမိတ်ခေါ်တယ်ဒါလည်းပညာအာယုံလေဒါကိုဆက်ရှုဆက်ရှုတဲ့ကမှဒီဝိသိပဲဆက်ဖြစ်နေတာပဲနာဒာမဇောကနေကြိမ်နာဒာမဇောကနေကြိမ်ဒီဝိသိပဲဖြစ်တယ်ကဲဆရာတို့ရှုရင်ရှုရင်လည်းအဲ့ဒါသမာဓိကဇံရောက်ပြီဆိုရင်အဲ့ဒါဇံဝိသိဖြစ်တယ်ခေါ်တယ်အဲ့ဒီဇံဝိသိကြတော့နော်ဆရာတို့ဒီနောက်မှပေးထားတဲ့စာမျက်နှာ139ထဲက
Eri ma rupa wasra apana witi ngaba suraga sozoga rupa wasra kudo zang ngaba no pite witi be ero siaruga na dama zo kona jeng asa duba pito na dama pa unu go zang zo era zang se no the jeng me pite kua patama yare zanga rupa wasra patama zang kudo se pobia the jeng chibiro bo win jadwa. ဘဝင်ကြသွားရင်ဒါဒီလူဇံရသွားပြီလို့ဆရာတို့ခေါ်ပါတယ်เนาะအဲ့တော့မန္တပညာဆိုညာနှုတ်တဲ့ပုဂ္ဂိုလ်တိခ္ခပညာဆိုညာထက်တဲ့ပုဂ္ဂိုလ်သူကြတော့လဲနာဓမ္မဥနုကိုဇံဘဝင်ဘဝင်အဲ့ဒါကိုမနေ့ဖန်ဆရာတို့ရှင်းပါမယ်เนาะကဲဒီနေ့တော့ဒီညတင်ပဲဆရာတို့အဆုံးသတ်ပါမယ်ဘုရားရှိခိုးမြတ်ဝေကြရအောင် Imāyādhamānu dhammāpatipatiyā bhautam duzemi Imāyādhamānu dhammāpatipatiyā dhammam duzemi Imāyādhamānu dhammāpatipatiyā tangam duzemi Imāyā dhammānu dhammāpatipatiyā ilokutrātaya kobhāliyodā jyavopatipapye bhautam nyaswāpyāko dhammam dhyāromyāko tangam tangāromyāko buzemi Uzovai Ashimbaya Ido Piyuya Miyapunya Ko Jita Miyakao Miyamo Tao U Maka Juda Jesu Ashimwe Mikene Agendo Ayanya Baze Amyawei Madwe Nisa Ikaya Go Zavda Bida Go Zavnale Malasiya Biwe Ngai Beita Swinya Sayatama Bovagasa Yamayasa Divayaka Inda Bhumma Akadana Atumaywe Amyapunya Kudala ko yaja bhaze amyawe I tabi tata tata vahu Nana loka ananda dvim abhyasingha tata vata Pongo vane vainyana titi tishi konaba Nyaswa lungzong bongtong zati pshepye tamya Vinaya amya kudo piwe loi To kudala amya pungya ko Amya yaja dipya sida Vadong nare imye pandu Tila mule tati amu ti zida Along jaja damya Amya, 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 yura muja bhagong la Tadu, tadu, tadu Along jaja damya, amya, amya, amya Yura muja bhagong la Tadu, tadu, tadu Along jaja damya, amya, amya, amya Yura muja bhagung la tadip, tadip